Officially recognition, official recognition ဆိုတာကကျွန်တော်တို့ကတဘုံအဖွဲ့အစည်းတစ်ခုပဲဖြစ်တယ်ကျွန်တော်တို့ကဖြစ်စီဆိုတဲ့ဟာတရားမဝင်ပါဘူးကျွန်တော်တို့ကအဲ့ဒီမှာစစ်ရေးဝင်ပြီးလှုပ်ရှားတယ်ဆိုတဲ့အစ်င့်ပဲရှိတယ်ကျွန်တော်တို့ကဘယ်တော့မှလည်းမကောင်းဆိုပါဘူးเนาะလဲဝါဘူးဟုတ်ပြီကျေးဇူးတင်တယ်မေခွန်းဖြီချပေးလို့ပို့ချုံဒုတိယမေခွန်းကလည်းဘာလဲဆိုတော့ဘာဖြစ်လို့ပလဲဝါကအဲဒီဘာဖြစ်လို့ A ကပလဲဝါဒေတာမှာအခြေချတာလဲဘာဖြစ်လို့ A ကရခိုင်ပြည်မှာပဲတိုက်ပွဲမဝင်တာလေကျွန်တော်တို့ကဒီမြန်မာနိုင်ငံဆိုတဲ့နိုင်ငံထဲမှာနေတာဖြစ်ပါတယ်ဒီစစ်မျက်နှာဆိုတာကတော့ကြေကြေပြန့်ပြန့်ဖွင့်ပြီးတိုက်နိုင်လေကောင်းလေပဲတကယ်ဖြစ်ပြောမယ်ဆိုရင်ကျွန်တော်တို့အာရကန်အာမီကအချင်းပြည်နယ်ပလက်ဝါတစ်ခုတည်းတော့မဟုတ်ဘူးပေါ့စတင်တဲ့ကချင်းပြည်မှာရှိတယ်ဟုတ်ကရင်ပြည်တို့အစုံပါပဲကျွန်တော်တို့ချမ်းပြည်ကိုကန်းဒေတာပလောင်ဒေတာအကုန်လုံးမှာတက်ဖြတ်ပြီးမှလှုပ်ရှားတယ်တိုက်ပွဲဝင်တယ်အဲ့ဒီမှာတော့သူရဲ့ဒေတာခံတက်တင်နဲ့တွဲပြီးတိုက်ပွဲဝင်တာပေါ့ဒီရခိုင်ပြည်ကိုရောက်တယ်ဆိုတော့ကျွန်တော်တို့ရခိုင်ဒေတာရဲ့ပထဝီအနေထားဒီနေနေဆက်ဆက်မှုအနေထားတွေမှာကျွန်တော်တို့ကဒါမလွဲသားမချောင်သာတက်ဖြတ်ပြီးလှုပ်ရှားရတာဖြစ်ပါတယ်ဇာတို့တိတဲ့အတိုင်းပဲလေစစ်ဆိုတာကဖြစ်လာရင်တော့နိုင်အောင်တိုက်ကြမှာပဲသူ့ဖက်ကိုဖက်အဲ့ဒီမှာနေမည်အနေထားရပလက်ဝတ်ဒေသဟာအင်းမပုံကိုင်းစုံမျိုးကျွန်တော်တို့ဒီသာသုံးတဲ့အချိန်မှာကျွန်တော်တို့ကရခိုင်ပြည်တစ်ခွက်တည်းလုံးလို့မရဘူးဗျဒါတေးရှင်ရဲ့ကိစ္စဖြစ်တယ်ကျွန်တော်တို့ဝင်ရှင်ပြည်ဖြစ်စေမဝင်ရှင်ပြည်ဖြစ်စေဒါတေးရှင်ရဲ့ကိစ္စမို့လို့ကျွန်တော်တို့ဝင်ရတယ်စစ်ပွဲတစ်ပွဲဖြစ်လာရင်နိုင်အောင်တိုက်ဖို့ကြတော့ကျွန်တော်တို့ဒါရှောင်လဲလို့မရပါဘူး
ကျွန်တော်တို့ဟာဒီချင်းပြည်နေပေါ့နဲ့ရခိုင်ပြည်ကဆက်ဆက်နေတယ်ရခိုင်ပြည်ထက်မှလည်းချင်းမျိုးသားတွေအများကြီးရှိပါတယ်ဆိုတော့ဒါသူ့နေနမိတ်ကိုနေနမိတ်လို့ခွဲခြားပြီးပြောနေတယ်မြဲတကယ်ဆိုရင်တော့ကျွန်တော်တို့ရဲ့အကျိုးစီးပွားတွေလူမှုဘဝတွေကခွဲခြားလို့မရပါဘူးဒါကြောင့်ဒါဟာဆက်ဆက်ပြီးမှကျွန်တော်တို့လှုပ်ရှားရတာဖြစ်ပါတယ်ဟုတ်အရင်တော့က CNA CNF ဆိုတာဘူချုပ်တို့ရဲ့မဟာမိတ်ပေါ့ဒါမဲ့သူတို့ကအခုချိန်တော့ NCA ထူထားတဲ့အဖွဲ့မှာပါသွားတယ်ဒီသူတို့လည်းပြည်သူမှာသူတို့နှုတ်ခမ်းမှာရှိတယ်အခု Black War ကိစ္စနဲ့ပတ်သက်ပြီးတော့သူတို့လည်းအနည်းနဲ့များတော့ပြည်သူတချို့တွေကဖိအားပေးမှာပဲအဲဟာနဲ့ပတ်သက်ပြီးတော့ကျွန်တော်မိတ်ခွန်းမေးချင်တာက CNA CNF က statement ထုတ်ထားတာရှိတယ်ပေါ့ဒီ mass လ2020မှာဘူချုပ်တို့လည်းဖက်ပြီးသားဖြစ်မယ်လို့ထင်တာပဲဒါမဲ့ကျွန်တော်ကဒီပြန်ပြီးတော့ဒီသူတို့ statement ဟိုကျွန်တော်ဖတ်ပြပေးမယ်မြန်မာတပ်မတော်နှင့် AA Army AA အကြမ်းဖြစ်ပွားနေသောစစ်ရေးပြစ်ပခတ်သည်ချင်းအမျိုးသားများအပေါ်စစ်ရဇဝတ်မှုကျူးလွန်မှုများရှိနေခြင်းကြောင့်ချင်းအမျိုးသားများအတွက်အရေးပေါ်အခြေအနေရောက်နေပြီဟုမှတ်ယူသည်ထူးကြောင့်မြန်မာတက်မတော်နှင့် ANA ဖြင့်ချင်းအမျိုးသားပိုင်နေနေမိတ်အတွင်တိုက်ပွဲများချက်ချင်းရတရန်နှင့် ANA ဖြင့်ချင်းပြည်နယ်နှင့်ချင်းလူမျိုးများနေထိုင်ရန်ဒေသများတွင်စစ်ရေးရအခြေချအလောက်ချနေထိုင်ခြင်းလုံးဝမပြုပြန်အလေးနဲ့တောင်းဆိုသည်တဲ့ဘူချုံနယ်ဖြင့်သူတို့ရဲ့ဒီ statement ထောက်တဲ့ကိစ္စပေါ်မှာဘယ်လိုမြင်ပါသလဲဘယ်လိုသုံးသပ်ပါသလဲဘယ်လိုတုံ့ပြန်ချင်ပါသလဲဒီ statement ထွက်လာတဲ့အနေအထားရဲ့နောက်ခံအကြောင်းအရာတွေကိုကျွန်တော်တို့စဉ်းစားဖြစ်ပါလေ CNF CNA ဆိုတာကလက်နက်ကင်တော်လှန်ရေးဆင်နွှဲနေတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ကြောင့်မို့လို့လက်နက်ကင်တော်လှန်ရေးစစ်ပွဲရဲ့သဘောတရားတွေကိုသူတို့လည်းပဲကျွန်တော်တို့လိုမျိုးနားလည်မယ်လို့ကျွန်တော်တို့ယုံကြည်တယ် CNA CNF ဆိုတာလည်းပဲဒီကချင်ပြည်တို့တခြားကရင်ပြည်တို့မှာအခြေပြုပြီးလှုပ်ရှားမှုတာပဲကျွန်တော်တို့ကတနိုင်ငံတဲ့ဒီနေမှာနေပြီးမှတော်လှန်ရေးဆင်နွှဲနေရတဲ့အဖွဲ့အစည်းဖြစ်တယ်။အခုအချိန်မှာတော့ CNF ကအပြည့်ရထားတယ်ဆိုတော့တိတ်ပြီးမှတော့မလှုပ်ရှားဘူးပေါ့။ဒါပေမဲ့တချိန်ကသူလှုပ်ရှားတဲ့ချိန်မှာလည်းလင်းမျိုးမြစ်ထဲကနေရခိုင်ပြည်ထဲကိုဝင်ပြီးမှစီယုံရီတို့ရန်မုံဝေကောက်တာတို့သူလှုပ်ခုပါတယ်။ဒါကတော်လှန်ရေးရဲ့သဘောတဘာဝပဲ။ကျွန်တော်စောစောပြောသလိုရခိုင်ပြည်နဲ့ချင်းပြည်ဆိုတာကျွန်တော်တို့ခွဲပြီးတော့ပြောနေကြတယ်ဒါပေမဲ့ရခိုင်လူမျိုးတွေလည်းချင်းပြည်မှာရှိသလိုချင်းအမျိုးသားတွေလည်းရခိုင်ပြည်မှာအများကြီးရှိတယ်ကျွန်တော်တို့ချင်းပြည်မှာရှိတဲ့ရခိုင်တွေနဲ့ဒီရခိုင်ပြည်မှာရှိတဲ့ချင်းတွေကြမှာလည်းဥမာသူ့အိမ်ကိုယ့်အိမ်ရလို့ဟိုအိမ်ပိုင်ရှင်ခံပြီးမှဆက်ဆံရေးမျိုးတော့မဟုတ်ပါဘူးပုံမှန်ညီကိုလိုပဲနေကြတယ်တခါတလေညီကိုဆိုတာမသိမဲ့တာလည်းရှိမယ်ဒါပေမဲ့ပြဿနာဖြစ်လာရင်လည်းဝိုင်းပြီးခံစားရတာပဲဝိုင်းပြီးဖြေရှင်းကြတာပဲအဲ့ဒီမှာကျွန်တော်တို့ဝင်လာတဲ့ချိန်မှာဒီတချို့သောဒေသတွင်းနိုင်ငံရေးသမားတွေပေါ့ချင်းပြည်ထဲမှာရှိတဲ့ဒေသတွင်းနိုင်ငံရေးပါတီထဲမှာဝင်နေတဲ့ထဲမှာဘယ်လိုပြောမလဲဆိုတော့ဟိုမြန်မာစစ်တပ်ကနေအငြင်းစားယူပြီးမှဒီနိုင်ငံရေးဝင်လုပ်နေတဲ့အငြင်းစားအရာရှိတယ်ရှိတယ်အရာဘုံမှုအဆင့်ဒုတိယဘုံမှုကြီးအဆင့်တွေကျွန်တော်တို့တွေ့ရတယ်သူတို့ရဲ့နောက်ခံတွေမှာလည်းဟိုအတုအတိုင်းဝိုင်းကိုစီရှိတာပေါ့ဘာပဲပြောပြောအဲ့ဒီဒေသတွင်းနိုင်ငံရေးသမားတွေရဲ့အပြောအဆိုတွေပေါ်မှာဒီတော်လှန်ရေးအဖွဲ့အစည်းတွေကိုမလိုမုန်းတာရှိတဲ့ဟာတွေရှိတာပေါ့ဗျအဲ့ဒါတွေကြောင့်ဒီ CNF အပေါ်မှာ pressure တွေများလာတယ် CNF ကဘာလို့မလုပ်တာလဲဒီမှာတက်တွေဝင်နေပြီဆိုတော့ဖိအားတွေများလာတာပေါ့ကျွန်တော်တို့ကအဲ့ဒါကြောင့် CNF အနေနဲ့ပြောလာတာလို့ပဲနားလေတယ်ပြီးရင် CNF ကိုလည်းကျွန်တော်တို့အရင်အချိန်ချင်းတွေ့ပြီးမှပြောပါတယ်ဒီပလဝဒေတာကတော့ဒီပလဝသခင်လေးကိုလည်းကြည့်လို့မရဘူးဒီပလဝဒေတာရဲ့နောက်ဖက်မှာဘာရှိတယ်လဲဆိုတာလည်းမြင်ဖို့လိုတယ်အဲကျွန်တော်တို့ရဲ့အမျိုးတွေကအများကြီးရှိတယ်ဒီစစ်တကောင်တောင်တန်းတွေရောဒီမြုံတွေရောအိန္ဒိယနယ်စပ်တွေရောအဲ့ဒီမှာကျွန်တော်တို့ရဲ့အခြေခံဒေတာမလုံးလို့မရဘူးဒါရှောင်လဲလို့မရပါဘူးပြီးရင်စစ်ရသဘောမှုတွေပေါ့လေအဲ့လိုမျိုးပြောတာပေါ့ကျွန်တော်တို့ပလဝဒေတာမှာတခါတလေဟိုပါပေါ့ဝယ်စားတယ်ဈေးစစ်တာတွေအရင်တုန်းကရှိတယ်တခါတလေကျွန်တော်တို့မလိမ္မာတဲ့ရေးပေါ်ကြီးခိုးစားတာတွေရှိတယ်ကျွန်တော်တို့တော့ပေးတယ်ကျွန်တော်တို့တော့ပေးတယ်ပြီးတော့ပြီဆိုရင်ပြစ်ဒဏ်ပေးတယ်ဒါဟာအဖိနှိတ်ခံလူတန်းစားအချင်းချင်းကြားမှာဒါမျိုးအပြုအမူကိုကျွန်တော်တို့လက်မခံဘူး
अखु नाउ पाइन सो ये हो वे दगाउ वे रे ब्लाउ टाउ ने सो ने नो जनरो जे सिट ने मबे उ जे सिट बी सो ये दा लने काइन था रे लुआ जे सिट बी सो ये दा ब्लाउ पिन म छिन छौ से गा मु छिन छौ दलो ब्यान फिदे दा जों जे सिट बी वे ख्वे म शिबु सो रे हा रे गा असा जनरो पे छान्यो जा था रे सिट ता वो अतिन आरामा म सु साउ मु अखुन रे बारे टाउ दा जनरो म शिबु सिया रो सिन दा जी म्यामा नाइगे लने काइन अख्वे से अन्याय शिदे तु रो လှုပ်ရှားတဲ့နေရာဘယ်နေရာဖြစ်ဖြစ်သူတို့အခွန်ကောက်တယ်စစ်သားစုဆောင်တယ်လို့လေကျွန်တော်တို့အတင်းအဓမ္မတရားဝတ်မစုဆောင်ဘူးအခွန်လည်းမကောက်ဘူးဝယ်စားတယ်ပြီးမှကျွန်တော်တို့ရဲ့ရေးပေါ်တွေကိုအခုဆိုရင်တော့ပို့ပြီးမှတတိပေးတယ်သူတို့မကြိုက်တဲ့အတုံးလုံးတွေလုံးဝမလုပ်ပါနဲ့သူတို့ရဲ့အပြိုးအမျိုးသမီးတွေကိုမထိပါပါနဲ့ဆိုတဲ့ဟာမျိုးထိပါရင်ကျွန်တော်တို့စစ်တပ်မှာတော့သဘုံတပ်
ဆိုတော့ CNF ကဒီတောင်းဆိုချက်ကတော့ကျွန်တော်တို့သဘောတရားအဖြစ်တော့နားလေတယ်ဒါပေမဲ့လက်တွေ့မှာတော့ကျွန်တော်တို့ဒါကိုလိုက်နာဆောင်ရွက်ဖို့တော့အခက်အခဲရှိတာကိုနားလေစေချင်ပါတယ်ပြီးတော့ CNF ဆိုလို့ကျွန်တော်ပြောချင်တာပေါ့ CNF ကိုချင်းအမျိုးသားတွေအတွက်အားကိုးအားထားစရာစစ်တပ်တစ်ခုအမျိုးသားစစ်တပ်တစ်ခုဖြစ်လာစေချင်တယ်ဆိုရင်တော့ချင်းလူငယ်တွေကို CNF တဲ့ကိုဝင်ပေးပါလို့ကျွန်တော်တိုက်တွန်းချင်တယ်အဲသူအားကောင်းမှပဲခင်ဗျားတို့လူလာနေတဲ့အနေထားကိုရောက်ပြီးမှသူ့တိုင်းပြည်သူကဝင်ပေးပါလို့ကျွန်တော်တိုက်တွန်းချင်တယ် ကိုမလိုတဲ့အချိန်မှာစီအန်အက်ကိုယူတော်မဆိုင်ဘဲနဲ့ကိုလိုချင်တဲ့အချိန်မှာထားပြီးမှစီအန်အက်မင်းလောက်ပါလားဆိုတာကကုညီယာထက်ဒီအပြစ်ဖို့ရပဲရောက်တယ်အဲဒီဒါကြောင့်ဟိုကိုယ့်ရဲ့တက်ကိုအားကောင်းစေချင်တော့ကုညီတင့်တယ်လို့ကျွန်တော်မြင်တယ်ဒါကအပြစ်ကျွန်တော်သဘောယူနဲ့ပြောတာပဲဟုတ်ကျေးဇူးတင်တယ်ဗျာချုပ်အမ် အချိန်ရရဆိုရင်တော့ဒီအခုအချိန်ရရဆိုရင်တော့ဒီ IDP တွေနဲ့ဒုက္ခတွေတွေဘလဲဝမှာဘလဲဝဒေတာမှာရှိလူတွေကိုငင်နိုင်ဖို့အတွက်ဆိုရင်တော့ဗမာစစ်တပ်ကိုပဲကျွန်တော်တို့နဲ့အားကိုးနေရပါတယ်တဲ့သူတို့ကကျွန်တော်ရဲ့ကိုငင်နဲ့သူတပွဲပေါ့ဖြစ်လာတယ်လမ်းတစ်ချက်မှာသူကလုံခြုံရေးယူပေးတယ်ဆန် 8 တွေဘလဲဝ IDP ရှိတဲ့နေရာရောက်တော့သူတို့ကပြုတ်ပေးတယ်သူတို့ကိုကျွန်တော်တို့အနေနဲ့ကြိုက်ဒီဖြစ်စင်မကြိုက်ဒီဖြစ်စင် ဒီဘမာစစ်တပ်နဲ့အလုပ်လုပ်ဖို့ကျွန်တော်မှလိုအပ်တယ်တဲ့ဒီဘမာစစ်တပ်နဲ့အလုပ်လုပ်ဖို့ဆိုရင်တော့ဒီပလက်ဝဒေတာမှာရှိတဲ့ IDP အတွေအတွက်အကူအညီမဆိုင်အကူအညီတွေရောက်ဖို့တော်တော်လေးခက်ခဲမယ်အဲ့ဒီမိတ်ခုနဲ့ပတ်သက်ပြီးအဒီအပြိုးစုံနဲ့ပတ်သက်ပြီးတော့ဘူချုံနယ်နဲ့ဘယ်လိုတုံ့ပြန်ချင်ပါသလဲဟုတ်ကဲ့အဲ့ဒါကအရေးကြီးတယ်ဒီဟာနားလည်မှုပဲမှားတ
ซ้อนน่ะเปลืองแค่ดูเว้ยอ๋อดีอภินิหารหลุดแดนซาชิ้นๆมาเมษินเนี่ยยันดูสุดาโหเตชาชินเลนหน้าเลยกูอ่ะยังเอเยจิเลยเค้าเนี่ยอ๋อตะละวะเดต้ามาบาจอกซาเนยิขาชาบาตะเลยสุดะอาจารย์เตียโหหน้าเลยพูดดูเลยเมียนมาสิตะหาดีตอลันยิอภเษีฤดูโหชินเลนน้อมเป็ดชินเลยสุดะเผ็ดลิเผ็ดสิสินยิโหปี่ตูบาเว้ยผิดๆตูอ่ะนายยะโหเว้ยอ๋อปี่ด้วยสิญีโกชิ้นๆไต่เลยสุดะหลูจ้ากองเป็ดเปล่าตะเกตูลุบไปสุดะเนาะ သူကနိုင်ရဖို့ပဲအပြည့်အတွင်းစဉ်ညီကိုချင်းချင်းတိုက်တယ်ဆိုတာလူကြောက်အောင်ပဲပြောတာတကယ်သူလုတ်ပြီဆိုရင်တော့သူကရဲရဲဆက်ဆက်လုတ်တယ်ဒါနေရာတိုင်းမှာပါပဲဒါကတော့တချင်းပြည်ချမ်းပြည်ကရင်ပြည်ခင်ဗျားတို့ကြည့်လိုက်သူဘယ်နေရာမှာရဲရဲဆက်ဆက်မလုတ်ဘူးလဲဆိုတာပြောကြည့်ဖြက်လေဖြက်စစ်စင်ရေလုတ်ပြီးမှရိတ်ခါတို့ဆေးဝါးတို့အကုန်လုံးကိုဖြက်ထားတယ်ပြီးမှအရေးကြီးဆုံးကဒီလူ
ဒီမှာရှိတဲ့လူတွေဆက်လေတွေနဲ့တော်တော်လာလာဆိုရင်တနက်နဲ့လှမ်ပြစ်တယ်အဲ့အဲ့ဒါတွေလုပ်တယ်ဆိုတော့သူကကျွန်တော်တို့ပလောင်ဝဒေတာမှာလှုပ်ရှားနေတဲ့အားကံအာမင်ကိုရိတ်ခါဆေးဝါးတွေဖြတ်တောက်ခြင်းနဲ့အတွက်ကြောင့်မို့လို့ဒေတာတွေမှာရှိတဲ့ပြည်သူတွေကိုအကုန်လုံးဖြတ်တောက်လိုက်တယ်ဖြတ်လိဖြတ်လုပ်ပြီးမှပြီးမှသူ့ရဲ့အကြောင်းပြချက်ကတိုက်ပွဲတွေကြောင့်လမ်းကြောင်းပြတ
Luka, kau lomu pihak tahu tak bima? Bukan kau lusi nega, bukan ni, biar
ဒေသတွင်းလူရှင်ဆိုရင်ဥမာပုဂ္ဂလဟိုချင်းအဖွဲ့အစည်းဆိုရင်သူဖွင့်ချင်မှဖွင့်မယ်ဒါပေမဲ့နိုင်ငံတကာကလည်းအားပြောလာတယ်ခရီးရန်အတင်းတွေရောICRC တွေရောUN အဖွဲ့အစည်းတွေကအားပြောလာတဲ့အချိန်မှာသူကမဖွင့်ပေးလို့မရတော့ဘူးတကယ်ဆိုသူကဖွင့်ပေးချင်တာမဟုတ်ဘူးကျွန်တော်တို့အားကအမေကိုရိတ်ခါဖြတ်ချင်လို့ပြည်သူတရက်လုံးကိုဖြတ်ပေးလိုက်တာလောင်စာစီတွေအကုန်လုံးကိုဖြတ်ပေးလိုက်တာပြ
ဝင်မယ်ဆိုရင်ကျွန်တော်တို့ကဘေးလမ်းကြောင်းကပဲဝင်ဝင်ဖြင့်ပေးပါမယ်ဒါကြောင့်ဒါပေမဲ့ဟိုအနောက်ချက်မပေးဘူးပေါ့ဗျာမပြည့်ဘူးပေါ့အဲအဲ့လိုမျိုးကျွန်တော်တို့လည်းကြေညာချက်အချိန်ချင်းထုတ်ထားတယ်အဲပြီးရင်ဟိုတောင်းခံမဲ့လူတွေနဲ့တော်တော်လာလာဆိုကိစ္စမရှိဘူးပြောထားတယ်သူကသူ့ရဲ့ရိတ်ခါကိုလည်းအဲ့ဒီလမ်းကြောင်းကရောပြီးမှတွင်းတယ်ဗျာဟိုသူ့ရဲ့ရိတ်ခါကိုလည်းရောပြီးတွင်းတယ်ပြီးရင်အဲ့ဒီ UN ကကားတွေလာတဲ့အချိန်မှာဆိုရင်စမီဖက်ကနေအဲ့ဒီကားပေါ်မှာသူကတက်ထိုင်တယ်တက်ထိုင်ပြီးမှလိုက်ဖို့တလို့လို့နဲ့ဘလက်ဝါရောက်တော့သူကအဲ့ဒီရိတ်ခါတွေကိုသူရဲ့နှစ်ရှစ်ကိုတက်ရင်ဌာနချုပ်ထဲမှာဝင်ပြီးမှသူ့ရိတ်ခါတွေကိုချထားခဲ့တယ်ပြီးရင်ဘလက်ဝါကိုရောက်တဲ့အချိန်မှာသူပဲလိုက်ဖို့ပြေးတလို့မျိုးပေါ့ဟောတကယ်တမ်းပိတ်ထားတာလဲသူပဲအဲပြီးမှသူများရိတ်ခါကိုကိုလုတ်တလို့မျိုးကိုပူညီပေးတလို့မျိုးနဲ့အဲဒီကျွန်တော်တို့ရခိုင်စကပုံဆိုရင်သူများရဲ့ချီးကိုယူပြီးမှဝက်တွေကိုမွေးစားတယ်ဆိုပြီးမှဟိုဘယ်လိုပြောမလဲကောက်ကျစ်တဲ့လူတွေရဲ့သူများပစ္စည်းနဲ့မျက်နှာလိုမျက်နှာရလောက်တာပေါ့ဗျာအရှက်မဲ့တဲ့လူတွေရဲ့မျက်နှာပြောင်တဲ့လောက်ရပေါ့နော်အဲ့လိုမျိုးလို့တော့အုံတက်တာပေါ့ပြီးရင်ဒီဟာကဖြက်လေးဖြက်ကြောင့်မို့လို့သိပ်ဆို့ခံရတာဥမာပြည်သူတွေတည်ကြည်တယ်ဆိုတာလဲကျွန်တော်တို့ရခိုင်စစ်တပ်ကချင်းရတယုံမှမီးမရှို့ဘူးဆရာကျွန်တော်တို့ချင်းပြင်းမိလဲဝါရော်တွေမိလောင်တော့တယ်ရော်တွေဘုံကျဲခံရတယ်လက်နဲ့ကြည့်ပြစ်တယ်ဆိုတာသူတို့ပြစ်လို့ထိတာပဲအဲကျွန်တော်တို့မှအဲ့လောက်ပြစ်เสียရလဲမရှိပါဘူးကျွန်တော်တို့ကတော်လန်ရဲ့အဖွဲ့အစည်းဆိုတော့လက်နဲ့ခဲရန်လဲရှားပါပါလေအဲရှင်းရင်လက်တာမျိုးကမလုပ်ပါဘူးနော်ဒါကြောင့်ဒါဟာယူဆချက်မှားရင်းနေတယ်မိတ်ဆွေနဲ့ရန်သူကြားမှာဝေဝေါ်တော့ပြီအဲဒါမိတ်ဆွေနဲ့ရန်သူကိုမခွဲခြားနိုင်ရင်တော့ဒါဟာကောင်းတဲ့အလုပ်တော့မဟုတ်ပါဘူးကျွန်တော်တို့ဒါကိုတော့လက်မခံဘူးသူ့အနေနဲ့ဟိုမြန်မာစစ်တပ်ကိုဒါအားပေးချင်တယ်ဆိုရင်လည်းဒါကသူ့ရဲ့ပုံကိုယ်ရေးအမြင်ပဲဖြစ်တယ်ဒါသူ့ရဲ့ရွေးချယ်မှုပဲဖြစ်ပါလိမ့်မယ်ဒါစနဘူချုပ်ပြောချင်တာဒီအကူအညီပေးတာတွေကိုဒီဖျက်တောက်ချင်တယ်ဆိုရင်အေးအေးနေဖြစ်လဲဒီဒီဟာလမ်းကြောင်းကိုပိတ်လို့ရတဲ့အနေအထားရှိလားဟာရှိတာပေါ်ကြတယ်ဒါပေမဲ့ကျွန်တော်တို့ဘာကြောင့်ပြေးရမလဲဒီဒေတာတွေမှာဟိုချင်းခုမီးလူမျိုးတွေရောမရာတွေအကုန်လုံးရှိတဲ့ထဲမှာရခိုင်တွေလည်းနေနေကြတာပဲဒေတာတွေမှာဟိုဟာဒီလူတွေငက်ပြတ်သွားမဲ့အရေးကိုကျွန်တော်တို့စိတ်ပူပန်တာပေါ့ကျွန်တော်မေးချင်တာတကယ်လို့များအဲ့ဒီဂျာထဲမှာဗမာလူမျိုးတွေပါနေမယ်ဆိုရင်မြန်မာစစ်တပ်တကယ်ပိတ်ဆို့မှာလားဆိုတော့စဉ်းစားချက်တွေလည်းဖြစ်တယ်ဒါဟာအမြင်ဖြစ်တယ်ကျွန်တော်တို့လူတွေเออบ่รู้ပြောမလဲကျွန်တော်တို့မှာဗီဒီယိုထောက်ထားတယ်ရှိပါတယ်မင်းတို့ရော်တွေကိုဘာလုတ်လိုက်မယ်မင်းတို့ဘာလူမျိုးတွေဘာပဲမှတ်တယ်ကွာဆိုတဲ့ဟာမျိုးပေါ့ကွာလူမျိုးလိုက်ခြီးပြီးမှစော်ကားဆဲဆိုတာလည်းအများကြီးရှိပါတယ်မြန်မာပြည်ကဟောသူ့ရဲ့လူမျိုးတွေနေရင်တော့သူအဲ့လောက်တော့မလုတ်တော့ဘူးထင်တယ်ဟောနောက် no make one to ကအခု plat wa data ဆိုရင်ဒီအတိုင်းပဲ IDP တွေတော်တော်များလာတယ်တော့ပြောတော့ဒီတချို့ဆိုတော့ Yori Michu ခံပြီးတော့နေစာမရှိဘဲနဲ့ဒုက္ခသည်စကန်တွေမှာဒါမှမဟုတ် IDP စကန်တွေမှာသူတို့နေကြတယ်ဒီ NGO တွေဘာသာရေးဖွဲ့စည်းတွေတတိပုဂ္ဂလတွေပဲဖြစ်ဖြစ်လူသားချင်းစာနာထုတ်ထားအကူအညီတွေသူတို့က Black Water တွေကူညီကြတယ်နောက်ပြောဆက်ပြီးကူညီမှုရှိတယ်ဒီပြည်နာနဲ့ပတ်သက်ပြီးတော့သူတို့ကူညီတဲ့ချိန်မှာဘူချုံနေနဲ့ဘာရီကိုသူတို့နေနဲ့တိတိနဲ့နောက်ပြီးတော့ပါရီတတိထားတဲ့နဲ့ဆိုတာဒီ AA ရဲ့သဘောထားပဲဖြစ်ဖြစ်AA ရဲ့ဖြစ်မီယူဆချက်ပဲဖြစ်ဖြစ်အဲ့ဒါလေးကိုနည်းနည်းပါးပါးရှင်းပြပါလားဟုတ်ကျွန်တော်တို့ကတော့အဲ့ဒါကုညီမှုကအရင်အရေးကြီးတယ်အဲ့ဒီမှာကလေးငယ်တွေတွေ့ဖို့တင်တော့ပညာရေးကျန်းမာရေးလိုအပ်ချက်တွေအခြေခံအကျဆုံးလိုအပ်ချက်တွေတက်တော့ဒါကုညီရမှာပဲအဲဒါကိုအရင်ကြိုဆိုတယ်၊ကူညီတဲ့လူတွေ၊ကူညီတဲ့လူတွေကိုလည်းကျွန်တော်တို့ကျေးဇူးတင်တယ်ပေါ့နော်။ဘာဖြစ်လို့ဆိုတော့ဒီကိစ္စဖြစ်ပြတဲ့ဆိုတာကျွန်တော်တို့တောင်းမတင်ဘူးလေ။ဆိုတော့ဒီလိုမျိုးဝင်ပြီးမှလုပ်ပေးကြတဲ့လူတွေကိုလေးစားတယ်၊ကျေးဇူးတင်တယ်။ပြီးရင်ကျွန်တော်တို့ကြီးညာထားတဲ့အတိုင်းပဲ
တော်တော်လာလာလုံးတဲ့အချိန်မှာသူတို့ကတော့အကျန့်ကျွန်တော်တို့အကျန့်ဖက်အဖွဲ့စည်းကြီးညာပြီးမှမဆက်ဆံရဲအောင်လုပ်ထားတော်ညာလဲခင်ဗျားတို့ကျွန်တော်တို့ကိုဆက်တွေပြီးမှအကြောင်းကြားပေးပါဒါဟာအန်ဒီရဲ့ကင်းဖို့ရအတွက်ကျွန်တော်တို့ကပြောရချင်းဖြစ်တယ်ဘလို့ကားပဲနစီနဲ့လာမယ်ကားနံပါတ်ကဘလို့အယောင်ကဘလို့ဆိုမှကားရဲ့နံပါတ်တွေမှာဟိုတစိ့တွေပါလေကတ်ထားပေးပေါ့အဝေးကနေဆိုလက်လှမ်းမ
စစ်သားတွေနဲ့သူ့ရဲ့ကားတန်းတွေနဲ့ကပ်ပြီးမှမတော်ဘူးကျွန်တော်တို့ပြောချင်တယ်ကျွန်တော်တို့အကြိမ်ကြိမ်ပညာချက်တယ်လဲထုတ်ထားတယ်ကားပေါ်မှာသူတို့နဲ့အတူတူမရှိပါနဲ့ပြီးရင်သူ့ရဲ့ကားတန်းတွေပါတယ်နဲ့ဆိုနီနီကပ်ကပ်မတော်ပါနဲ့ဆိုတဲ့ဟာမျိုးတွေရာကျွန်တော်ထုတ်ပြန်ပြီးဖြစ်တယ်အဲ့ဒီလိုတော်တာအရန်အန်တွေများတယ်အရန်အန်တွေများတယ်တကယ်လို့ပြစ်ပြီးမှဂျာမန်ညက်တော
ကျွန်တော်ပြောချင်တယ်အမြန်မာစစ်တပ်ကကျွန်တော်တို့ကြားမိတာကဒီဒီစမီးကနေပလက်ဝက်ကိုသွားတဲ့လမ်းမှာဆိုရင်ကားတွေပေါ်မှာသူတို့ကမလိုက်စီချင်ရင်လည်းအတင်းတက်လိုက်တာဒါတို့ကျွန်တော်တို့ကြားပါတယ်အဲသူတို့အတင်းတက်လိုက်တာကပြည်သူတွေနဲ့ဟိုအဖွဲ့အစည်းတွေကိုမယုံကြည်တာလည်းဖြစ်လိမ့်မယ်လမ်းပေါ်မှာရိတ်ခါတွေပါတယ်ကျွန်တော်တို့စီရောက်တော့မှသူစိတ်ပူတာလည်းဖြစ်နိုင်တယ်အဲအဲ့ဒီဟာတစ်ချက်ပေါ့နောက်တစ်ချက်ကတော့ဟိုဟိုကိုရောက်တော့ပြီဆိုရင်အော်ငါပေါ့ကြီးလှုပ်ချင်တာဟောဗျာသူတို့ပို့ပေးတာပေါ့တကယ်ဆိုရင်သူတို့နဲ့လာရင်တော့အင်ဂျင်များတယ်ကျွန်တော်တို့ကတော့ဒီစစ်သားတွေမြင်ရင်တော့ကျွန်တော်တို့ပြစ်မှာပဲအဲတခါတလေကျွန်တော်တို့ချင်းချိန်လိုက်တာပေါ့အော်ဒီကားပေါ်မှာအရက်သားတွေများတယ်စစ်သားတယောက်နှစ်ယောက်အကြောင်းဒီလူတွေဒုက္ခရောက်မယ်ဆိုမှကျွန်တော်တို့ထိန်းထားလိုက်ရတဲ့အနေအထားတွေတော့အများကြီးရှိခဲ့ပါတယ်ဟုတ်ဟုတ်သိစတဲ့နော်နောက်မေးခွန်းတစ်ခုနောက်မေးခွန်းတစ်ခုကပါလဲဆိုရင်တော့အတိကရခိုင်ပြည်နယ်မှာရှိတဲ့ချင်းတွေအရေးဖြစ်တယ်ဒီအမ်းမြုပ်နယ်ပေါ့အဲ့မှာဆိုတော့အခုရခိုင်ပြည်နယ်လက်ရှိအနေထိုင်ရဆိုတော့ဗမာစစ်တပ်တွေကရခိုင်ရွာသူရွာသားမျိုးတိတ်မယုံတော့ဘူးတဲ့သူတို့ကချင်းရွာသူရွာသားများကိုပို့ပြီးတော့ယုံကြည်လာတဲ့အနေထိုင်ရှိတယ်တဲ့ဒါမဲ့ပြဿနာကအဲ့ဒီဗမာစစ်တပ်တွေကချင်းရွာတွေမှာညကြိုင်အိုက်တယ်အနားယူတယ်နောက်ပြီးတော့ဗမာစစ်တပ်ကသူတို့လူချင်းနဲ့ဆန်းတွေအစာအတောက်တွေဘာမစလူချင်းတွေသူတို့နေနဲ့လောက်ဖို့တခိုင်းတယ်ချင်းရွာသားတွေကလည်းမတက်နိုင်ဘူးသူတို့မှရွေးချယ်စရာမရှိဘူးသူတို့ခိုင်းတာမလုပ်ဘူးဆိုတော့သူတို့ကနှိမ့်ဆက်နိုင်တယ်သူတို့ကတက်တဲ့ထိလဲကြုံနိုင်တယ်တဲ့အဲ့ဒါဟိုတစ်ဘက်မှာလည်းအေးစစ်သားတွေကလည်းတိတ်မကြိုက်ဘူးတဲ့အာနောက်ကြိုက်မတင်ကမှုတွေဖြစ်လာတယ်တဲ့အဲဒီတချို့ချင်းရွာတွေကဗမာစစ်တပ်တွေရဲ့အကူအညီပေးလို့လို့ထင်ရတဲ့အနေထားတွေလည်းရောက်သွားတာတွေ့ရတယ်တဲ့ဒါမဲ့အာကျွန်တော်ရဲ့မိခွန်းကပါလဲဆိုတော့ခင်ဗျားအေအေရဲ့ခေါင်းဆောင်တဝန်းနယ်ဖြစ်ဒီပြဿနာကကြုံတွေ့နေရတဲ့ချင်းရွာသားတွေအတွက်အာဘယ်လိုဖြေရှင်းပေးမှာလဲတဲ့ဖြေရှင်းပေးမလဲဆိုတာတည်းကျွန်တော်တို့ကတော့ဒီကိစ္စတွေကိုနားလည်တယ်အဲသူတို့ကလူမျိုးအလိုက်တွေးခွဲပြီးမှဟိုထိန်းချုပ်တဲ့သဘောပေါ့နေရာတိုင်းမှာပါပဲကျွန်တော်တို့ပလက်ဝမ်မျိုးနယ်ထဲမှာလည်းရခိုင်ရော့တရော့ဆိုရင်သဘောကရခိုင်နေတဲ့အချမ်းရှိမယ်ခူးမင်းနေတဲ့အချမ်းရှိမယ်အဲ့လိုဆိုရင်သူကခူးမင်းနေတဲ့အချမ်းမှာပဲအဲတဲခိုးတာပေါ့သူတို့ကညာအိတ်တဲခိုးပြီဆိုရင်အရင်အန်တီအများပြီအဲ့ဒီမှာရှိတဲ့မင်းကလေးတွေရဲ့လုံခြုံရေးတွေရောအော်ကြံငယ်ဝက်တွေရောအကုန်လုံးပေါ့ဗျာအန်ဒီအများတယ်အဲ့ဒီကိစ္စသူတို့အရက်မူးလာပြီဆိုရင်ပို့ပြီးတော့ပြဿနာရှိတယ်ကျွန်တော်တို့သိပါတယ်အဲ့ဒီကိစ္စတွေပေါ့အဲ့ဒါကရခိုင်ပြည်ထဲမှာလည်းပဲချင်းနေတဲ့ရွာလို့တော့မဟုတ်ပါဘူးအကုန်လုံးပေါ့ဟိုမွတ်စလင်တွေနေတဲ့ရွာပြီးရင်တခြားလူမျိုးစုအငယ်တွေပေါ့နော်အဲ့ဒီလူမျိုးတွေမှာသူတို့တဲပို့ပြီးမှခိုင်းတာတွေရှိတယ်အဲဒါကလည်းသူတို့ရဲ့လုပ်ရဆိုတော့ကျွန်တော်တို့ကလည်းဘယ်လိုမှမတက်နိုင်ဘူးလေအဲသို့တော့ဟိုကျွန်တော်တို့အထင်မြင်မလွဲလွဲပြီးမှအတန်တရားနဲ့ဟိုတဖက်လူတွေပေါ်မှာအဆက်ဆံပုံဆက်ဆံနေမှာတော့မယ်ဆိုတာတော့ကျွန်တော်တို့တတိပေးတယ်အဲအဲ့ဒါဖြစ်တတ်ပါတယ်မလုပ်ပေးလို့လည်းမရဘူးဒါကြောင့်သူတို့ညာရေးတဲခုပြီးစင်တော့မင်းကလေးတွေပါကိုရှေ့ထားလိုက်တာတော့ကောင်းတယ်ကျွန်တော်တို့ဒီအတော်အတွင်းမှာတော့ရခိုင်ဘက်မှာဒီကလေးအမေတွေရောအဲ့ဒီမတင်းချင်းခံရတာတွေရှိတယ်အဲသူတို့ကတော့ရောပြင်ကို
your value for me, my video met and I got a AVP and no mess way. And to do your PC, my Piawa, who my danger and my Shiba, who's to be my other your kindness. And then why me, you were a legal time user. But to that, a quote over a look your man. And I did she. But if you know, you can't be money, chin you die, but you can't be that chin it. And I get for my regional or question on Mashiba. The hardly a four, I don't know my chin, kind of don't know Shimabo. Now, me or General Rua, the deed had a pine, my sheet, Palawama, General Rua, you can sit that sheet out, or Majim and then send it at a chin, a my sheet. ดาวดาวကျွန်တော်တို့ကကုပ်ပြည်သူတွေကိုပြန်တတိပေးတယ်။ပလက်ဝော့အရေးကြောင်းရခိုင်တွေကိုချင်းတွေကဆဲဆူနေကြပြန်မယ်။ချင်းရခိုင်ပြည်မှာနေတဲ့ချင်းတွေကိုမင်းတို့ဘာမှလုပ်လို့မရဘူး။ဒါကကွယ်ပေးရမယ်ဒါရခိုင်ပြည်သားတွေဖြစ်တယ်။ဆိုတဲ့သဘောထားကိုကျွန်တော်တို့ခိုင်မှာရှိတယ်။ပြီးရင်ကျွန်တော်တို့နဲ့ချင်းတွေနဲ့ဆက်ဆံရေးတော်တော်ကောင်းပါတယ်။ကျွန်တော်လည်းအရင်လည်းပြောဘူးတယ်။ကျွန်တ
အရာရှိအဆင့်တွေလည်းရှိမယ်ပြီးရင်ဒီပါတီဝင်တွေပေါ့အမခံတွေရောဒီရဲရဲကော်မတီတွေရောအစုံပါပဲเนาะအဲ့လိုမျိုးရှိပါတယ်အဲတော်တော်လေးတစ္ဆာရှိပြီးတတ်တိကောင်းကြတဲ့လူတွေအများကြီးရှိပါတယ်အဲ့ဒီမှာအောက်တည်ဖြစ်တယ်နောက်မိတ်ခွန်းတစ်ခုကသူခဲ့တဲ့ငါးချက်လောက်ကလေးကတက်ဝမြို့နယ်တွင်နေထိုင်ကြသည့်ဒေသခံချင်းတန်းချင်းတိုင်းသားများသည့်အေအန်နှင့်မြန်မာတပ်မတော်တိုက်ပွဲတွေကြောင်းဖိနှိပ်မှုအမျိုးမျိုးကြုံတွေ့နေရပါတယ်မြန်မာတပ်မတော်ကတစ်ဖက်ဖိနှိပ်အေဖက်ကတစ်ဖက်ဖိနှိပ်တိုင်ကိုဒေသခံများအတော်လေးကြုံတွေ့နေရပါတယ်ဘလက်ဝသည်ရခိုင်နယ်နိမိတ်ထဲတွင်ရှိသည်ခမားတို့ချင်းတွေဒေသနာဆက်ကောင်းသည်ဗမာကျေးကျွန်းပူဖြစ်ချင်းကြသည်ဆိုသည့်အေးတက်ဖွဲ့ဝင်တချို့တွေကဒေတာခံများကိုပြောတာတွေရှိတာကိုတွေ့ရပါတယ်ဒီစကလုံးမျိုးဒီလုံးဝလက်ခံလို့မရသည့်စကလုံးဖြစ်နေပါတယ်တချို့ချင်းတွေအတွက်အစောကားခံရသည်လို့ခန်းစားကြရတယ်အေးတက်ဖွဲ့ဝင်တချို့ကဒီလူမျိုးဒေတာခံချင်းတွေကိုပြောဆိုတာတွေရှိမရှိဘူချုပ်သိပါသလားရှိရင်ရက်တန်ရန်ခွင့်ကြတာတွေရှိပါသလားဘူချုပ်ဟုတ်ကဲ့ကျွန်တော်တို့ဒီပလက်ဝဖက်မှာရှိတဲ့ဒီလူမျိုးတွေပေါ့ပလောတ်ဖက်မှာရေလို့တော့မဟုတ်ပါဘူးဒီခိုင်ပြည့်ဖက်မှာလည်းဒီလူမျိုးစုတွေနိုင်ခိုင်တွေရမှာအရင်တုန်းကပေါ့ရခိုင်တွေရဲ့အမားတွေလည်းရှိပါလေအရင်တုန်းကဆိုရင်ပိုရှိတယ်အခုတော့ကျွန်တော်တို့တော်တော်ထိမ့်သိမ့်လိုက်ပြီရခိုင်ချင်းချင်းကြားမှာလည်းရှိတယ်အရင်တုန်းကလွန်ခဲ့တဲ့ဟိုနှစ်ပေါင်း35နှစ်လောက်ထိရှိတယ်ရခိုင်ပြည်တောင်ပိုင်းမြောက်ပိုင်းပြောတဲ့ဟာရှိတယ်ချောင်းတွင်းမှာနေတဲ့လူနဲ့ပင်လယ်နားမှာရှိတဲ့လူနဲ့အဲကျွန်းသားနဲ့ချောင်းသားဆိုပြီးမှနာမျိုးခွဲခြားပြောတာလည်းရှိတယ်။ပြီးရင်အဲ့ဒီခူမင်းဆိုရင်ကျွန်တော်တို့ခမွင်းပေါ့အဲ့လိုမျိုးအတုံးတုံးတွေကြောင့်ဟိုတချို့ကမကြိုက်ကြဘူးလေ။မကြိုက်ပေမဲ့လည်းဒီကျွန်တော်တို့ရခိုင်တွေကလည်းတမျိုးပဲဗျ။အဲ့ဒီမကောင်းတဲ့အကျင့်ပေါ့လေ။ကောင်းတဲ့အကျင့်လည်းအများကြီးရှိတယ်လူမျိုးတိုင်းမှာမကောင်းတာကောင်းတာရှိတာပေါ့။အဲ့ဒါတွေကြောင့်မနှစ်သက်တာတွေဖြစ်တယ်။အဲအဲ့ဒီမှာဟိုကျွန်တော်ကအခုချိန်မှာပြောတာကဘာသာတစ်ခုလူမျိုးတစုဆိုတဲ့ဒီလူမျိုးစုအမြင်တက်တက်နဲ့ဘာမှအလုပ်လုပ်လို့မအောင်မြင်ဘူးမကောင်းစားဘူးဆိုတဲ့ဟာကိုကျွန်တော်ကအမြင်နဲ့လမ်းညွန်တယ်။ဒါကျွန်တော်တို့အဖွဲ့အစည်းရဲ့အခြေခံ fundamental principle ပေါ့။ဒါတကယ့်ကျွန်တော်တို့ရဲ့ core value ထဲမှာလည်းဒါကိုအဓိကထားတယ်။ဘာသာတစ်ခုလူမျိုးတစုနဲ့မင်းဒီလူမျိုးစုအတွေးခေါ်လောက်နဲ့ကြီးကျယ်တဲ့အလုပ်တွေမအောင်မြင်နိုင်ဘူး။ဒါကြောင့်ဒီဟာတွေကိုငါတို့ဖြေရှင်းရမယ်။တယောက်ကမကြိုက်တဲ့ဟာကိုတယောက်ကမလုပ်ဖို့ပြီးရင်တယောက်ဝတယောက်အပြန်အလှန်လေးစားမှုရှိဖို့ဆိုတဲ့ဟာတွေကိုကျွန်တော်တို့ကြိုးစားရတယ်။ဒါဟာကျွန်တော်တို့ရဲ့လုပ်ငန်းစဉ်ရဲ့အစိတ်ပိုင်းပဲ။အဲ့ဒီမှာအကျွန်တော်ဒီတွေးဒီဟာကိုဒီပလက်ဘော့ဒေတာမှာရှိတဲ့ညီကိုတွေပေါ့ခူးမင်းညီကိုတွေကိုလည်းကျွန်တော်အကြံပေးလိုတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဟို2012လောက်မှာ ALP ကအပြစ်ခက်ရက်စေးလုပ်တယ်။အပြစ်ခက်ရက်စေးလုပ်တော့သူကယုံဆောက်ခြင်းတယ်။ပလက်ဘော့မှာယုံဆောက်မယ်ဆိုတော့ခူးမင်းတွေကအသိဖွဲ့ကကန့်ကွက်တာပေါ့ဒါဟာရခိုင်ပြည်မဟုတ်ဘူးဒါချင်းပြည်ဖြစ်တယ်ဆိုပြီးမှသူကန့်ကွက်လိုက်တယ်အဲ့ဒီအနေထားမှာကျွန်တော်ဘာကြောင့်ကန့်ကွက်တယ်လဲဆိုတာကိုနားလည်တယ်သူကဒီပလက်ဝတ်ဒေသဟာအရင်တုန်းကအင်္ဂလိပ်လက်ထက်မှာရခိုင်တောင်တန်းဒေသဆိုပြီးပါထားတယ်ရခိုင်တွေကလည်းငါတို့နေဆိုပြီးပြောတဲ့အနေထားမှာသူကတစ်ချိန်လုံးစိုးရိမ်စိတ်ရှိတယ်
तू आते चलो कोई आइडेंटिटी वो कोई निमिरी वो आह ये खाई मिलो चेन तो हमें यारे कोलों वो तू आ कहाँ कोई चेन दे सुई इंसे ने अरा ने तू ये तुम जाऊँगा ये वो कैसा डाव दिमाग यूं ले तो यूं ना साउथ में मिशी उस रे तब हम यूँ चले चलो उगो मार पे चेन आ सिक तो बहुत हाँ जी वो ना लुमियोजु तू ये को लुमियोजु कैंसर चेक कोई कोई कलेना सुई ना चलो आ मजी चेन आयूंगा ओ तो वो आ गया कभी आ मैंने ली मार दो अभी छः प्याज जाऊँ पहन चेन ला उमा चलो रो सिद्ध को लाभी मा ओ सिद्ध मा पल्ला वो अपने नो क्रिया जाऊँ नो कभी आ रो तेरे को तो चाइना लाभ हुई चलो रो बाबा मुझे मुझे मु दाहा ओ चलो रो का रिलैक्स पे दिमियो चलो रो का म्यांमारी वो नो बमारी सी का कभी आ रो तेरी जारे शीरे तू रो मा काऊ मु बियोने तू मा गोठे तारे हारे म्यां शीरे तू कोठे तो बहुत आजी जी रे दाजाम कमियारो ओ छो नहीं रे तू अरे प्यार जाऊं ले तो जाऊं सालो यों ले तो यों साल लाई लो दाहा छी भी का नहीं खाई भी फिर मतलब बाबू जाते मा अरे वो कैसा भी तुम प्यार लाइक दे चिंग मा जारो ओ अब भाले को दा तू का ले दामियो प्योर लाभी से दी कौन ले का ले प्योर हो मिले दा ये नो ये खाई में ले जो ले हामियो सगारे का ठहर लाभी ले दा अमोंडिया ये वो मशीन मशीन लो मुंजा वो ना अमोंडिया ले छिटे चनोगा रो दी चनोरो लुबे गो खेते लुंगे रे गो दी अमीन चीन आ रे मुहो बने चनोरो अकोनों पे सेना रा न्यू फिसे चीने दी अकु दी कुमी अतें फेरे वो आ आलू पलवा मा लुबे ना थाम फिस दो भी ना ए याव ला लो फिसे चनोरो ए मुहो बु दी सीएनएफ का ए आ तो अतें जीबी मा तोले लो ये ले तू ये टाइप वाला ये खाई भी याव दो मा बे बाबलो तो हो मा शिन अम्यू दारे शीरे तू ये अम्यूर ऐसी है पीने ने मैं यार तू लोग शायद मावे तू ये खाया नहीं ने नियारे नौ खान काम में नियारे मिक्सी ऐसी है नियारे तू मलालो में आओ दा तबाव दिया है सुरो दुखा देगा बल्ला वो अच्छी भी तो पूरे मोबू चनो रो ये खाई भी है मां तीन बाव म्याज़ ऐसी है म्याज़ रो मोबू तीन चीवी मां ऐसी नहीं है दुखा सुरो चनो रुआ पल्ला हुआ तो खुले को दुखा या उन लोग दे तो बहुत मियो महोबा हु दा मलवे दा ले अनिथा पी दे पी दी अप्योर सुने पता बीमा ओ मेनो का बमा जो पी दे सुरे हामियो मप्योर के बुलो ओ मप्योर नहीं बु बाग लो सुरो चनो रुए खाई निगा ले पुन पुन ले ले ना लो मियो अपाउ सुरे लुए अम्याई शी दे सुरो तुगा तो खुखु गुरुना दोता ने प्योर लाइ दा पी पी नहीं ने नौ बाई चनो न्यों जा था रे अया न खुदों हुशी दे तू लो मचाई दे हाँ बो तू तो फिर मेरो ने आलो नी को अम्यो ने फिर ऐसे ले सगा वो तू लो मचाई बो मैं मबियो ने तू मने तब बो चनोरो वाले खाई भी मानी रे कमी लुमियो ने चनोरो ये खाई ने का नी को सच ये ची गे कमी ने कुमी का अम्यो ने फिर ले अरे बो मा चनोरो वा ओ कुमी को तू इन्हें वे दाहा चनोरो ये खाई खो मा सुन कमी वे खो जा रहा वो तम्यूरे सुरा दामियो तो भी ऑलाइड है हो पे का बाताये मत दूँ निम्न ने पता भी कैसा चाहिए शिरा दुगा मन्ने तब वो अरे बो मार चनो रुगा रो निको तो मत बोले दुगा तो चेना मो हो वो ना मैं चनो रु ये दी तो लें ये कहीं उच्च गुरु मेरो बियो बिया बा अरा गा रो दी डी डेटा दे मान दी ठंडा रे अपने कह लुधान जावो जींगे महु बादा मुखे बने दी लुधान जावे ये ढंग दुनिया दामुन ने लम्याओ ये गुंते खारो को आरो अमीर है ये दी रे अरा वो भी प्यो प्यान या भी इन सुरे हारे हो चनो रो प्यान प्याऊ ना रे शी बारे ओके हाँ हाँ नम चीजों टीने बोचो मैं कुछ पिज़ा बेलो नम अच्छेंगा लेता ही मैं आराम सुरो अकु चनो डी नम सो मैं कुछ मैं चना अकु ए ने डी बमा टेम डो टेपुई रे जाऊं चिंवा तो छोटे से मिलाऊं खाया रे मिशु खाया रे ऐ माने जा रे पी दूरे दिए अनेसों चनो चनो सिंह याद लो सुना अनेसों ले से ने ले से जॉब हो पा ते सों जा रे कले रियो लुजी रियो नो डायन यार ले म्याजी शी रे आईडीपी बुआ याद तो ले म्याजी शी रे तुरो ओ इंगो तुरो ऐन चिस्वारे ओ इंगो पुपा तुरो पुपा ถ้าเกิดอันนี้ละเนี่ยกูเองรีเดต้าซึ่งความพี่รอจะใช้เดต้าทั่วไปเลยในทางเลือกชีเลยนอกจากดียาคันพี่มาเลยดีได้มาไหมบุชกตีได้ไหมดียาคันตุยาคันได้รีตัวเมียเตะส่งอะไรชีเลยดูขาดเดือดมีอาชีพชีเลย
နောက်ပြီးတော့ဒီစစ်တပ်တဲ့ချိန်တိုက်တဲ့ချိန်မှာလည်းအစ်သားတွေလည်းတေဆုံးလည်းရှိမှာပဲဘာမှစစ်တပ်လည်းတေဆုံးလည်းရှိမှာပဲကျွန်တော်မေ့ချင်တာကဒီတေဆုံးသွားတဲ့မိသားစုဒီတိုက်ပွဲကြောင့်ဒုက္ခရောက်သွားတဲ့မိသားစုအားလုံးပေါ့အားလုံးအတွက်ဘူချုံနေတဲ့စကားပြောချင်တာလို့ရှိလားဟုတ်ကဲ့ဒါတော့ဒီဆုံးရှုံးမှုတွေနစ်နာမှုဒီကိုချစ်ခင်တဲ့မိသားစုတွေဒီဆုံးမှုတွေအတွက်ကျွန်တော်တို့အရန်ခံစားရတယ်အဲနှမျောတယ်အဲကြည်ကွေးခံစားရတယ်သူရဲ့ဆုံးရှုံးတော့တဲ့မိသားစုတွေနဲ့သူကျွန်တော်တို့နှလုံးသားလဲသူတို့နဲ့ထပ်တူထမ်းရပါပဲအဲအဲ့ဒါတွေကဒီစစ်ပွဲဖြစ်လာပြီဆိုတော့ဒါမလွဲတာမချောင်သာကြုံတွေ့ကြရတဲ့လောကဓာတ်တွေပေါ့ကျွန်တော်တို့ဒီတိုက်ပွဲကိုတိုက်တယ်ဆိုတာကလည်းပဲဒီနှစ်ပေါင်း80ပေါ့ဆယ်စုနှစ်ခုနှစ်ခုကျွန်တော်တို့ချင်းတွေနဲ့ရခိုင်တွေဆိုရင်ဒီဆယ်စုနှစ်ခုနှစ်ခုလိန်ညာခံရတယ်ဖိနှိပ်ခံရတယ်တွေးဆုပ်ခံရတဲ့ကြောင်းမို့လို့ကဘာကြီးရဲ့အစင်းရဲဆုံးနိုင်ငံမှာအစင်းရဲဆုံးလူမျိုးတွေအဖြစ်ကျွန်တော်တို့ခံစားနေရတယ်ကျွန်တော်တို့ဒီဖိနှိပ်မှုတွေကလွန်မြောက်ဖို့ကျွန်တော်တို့ဒန်းတူအရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေနဲ့ကျွန်တော်တို့ဂုံတိတ်ခါရှိစွာနဲ့ရှင်သန်နိုင်ဖို့အတွက်ဒါဟာတိုက်ပွဲဝင်ရခြင်းဖြစ်ပါတယ်ဒါကြောင့်ဒီနာကျင်မှုတွေရှိတော်ညာလဲကျွန်တော်တို့ကဒီဟာတွေကိုအပြင်းပြီးမှလွတ်မြောက်အောင်တော့ဆက်လက်ပြီးတိုက်ပွဲဝင်နေအောင်မှဖြစ်ပါတယ်တချို့ကတော့ပြောကြတာပေါ့ဟိုလက်နက်ကင်လို့အဆုံးဖြတ်မပေးနိုင်ဘူးဆိုတာပြောတော့ပြောကြပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့နိုင်ငံရေးအရပြောင်းလဲနိုင်ဖို့အတွက်အလားအလာကိုမတွေ့ပါဘူးဒါကြောင့်ဟိုလက်နက်လက်ကင်နိုင်ငံတိုက်လဲတိုက်ပေါ့နိုင်ငံရေးအရလဲကျွန်တော်တို့ဆွေးနွေးမှာပဲနိုင်ငံရေးအရဆွေးနွေးတာတော့ပိုကြိုက်ပါတယ်ဒါပေမဲ့အခုလက်ရှိအနေထားပေါ့ကျွန်တော်နည်းနည်းဆက်ပြောလို့ရမလားမသိဘူးခုနကပြောတာဒီမိတောင်းပန်တဲ့စကားပေါ့လေနော်ဒါမှမဟုတ်ဒါနဲ့ဆက်ဆက်ပြီးမှကျွန်တော်ရဲ့အမြင်တစ်ခုကိုကျွန်တော်ဆက်ပြီးပြောချင်တယ်အဲဒီမိသားစုတွေအတွက်ကျွန်တော်အရန်ဝန်းနေတယ်ဒီဟာတွေဆုံးရှုံးမှုတွေအတွက်လည်းကျွန်တော်တို့ကတော့ဒီတိုက်ပွဲတွေပြီးရင်ကျွန်တော်တို့ပြန်ပြီးမှထူထောင်ရေးတွေအတွက်အတူတူရုန်းကန်စ조사ကြတာပေါ့အာပြီးမှဘာကြောင့်ဒီဟာကိုဆက်ပြီးတိုက်ရမလဲဆိုတော့နိုင်ငံရေးအရဖြည့်ရှင်းဖို့ဆိုတာကမျောလင့်ချက်အင်မတန်နဲတယ်မြန်မာနိုင်ငံမှာအခုက2008အခြေခံဥပဒေနဲ့စစ်အုပ်ချုပ်ရေးကိုတပင်ပြောင်းပြီးမှဒီမိုကရေစီမျက်နှာဖုံးဆွတ်ပြီးမှအုပ်ချုပ်နေတာဖြစ်တယ်ဆိုတော့လွတ်တော်ထဲမှာဒီ2008အခြေခံဥပဒေကိုပြည်သူတရက်လုံးကမလိုလားဘူးဒီဟာကိုပြောင်းပလိုက်ရမယ်ဆိုပြီးမှကျွန်တော်တို့တောင်းဆိုကြတယ်အဲလက်ရှိ NLD အစိုးရကလည်းပဲ2015ရွေးကောက်ပွဲမှာအခြေခံဥပဒေကိုပြောင်းပြီးမယ်ဆိုပြီးတက်လာခဲ့တယ်သူအစိုးရတက်တဲ့ကုံတော့မယ်ဘာမှမလုပ်ခဲ့နိုင်ဘူးသူလွတ်တော်အပြင်မှာဒီလောက်အင်အားကြီးတဲ့အချိန်မှာတော့သူဘာမှမပြောင်းလဲနိုင်ခဲ့ဘူးနောက်တစ်ခေါက်ရွေးကောက်ပွဲမှာဆိုရင်ဘယ်လိုမှလည်းမျော်လင့်ချက်မရှိဘူးသူပုံမှန်တစ်ခုတော့မပြောင်းနိုင်ခဲ့ပဲနဲ့ဒီနောက်တစ်ခေါက်ဆိုရင်သူ့ရဲ့အနေအထားကိုပြည်သူတွေကအရင်လောက်ယုံကြည်မှုမကောင်းတော့ဘူးဆိုတော့ဒီအခြေခံဥပဒေကိုပြင်ဆင်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်တော့ဘူးဒီအခြေခံဥပဒေကိုမပြင်ဆင်နိုင်ရင်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်မဲ့ဆိုတဲ့အမျှော်လင့်ချက်တွေရောစစ်မှန်သောဒီမိုကရေစီမဲ့ဆိုတဲ့အနေအထားတွေရောသူကမျှော်လင့်ချက်ကဝေးတစ်ထပ်ဝေးတော့ပြီအဲ့ဒီမှာဝေးတော့ပြီဆိုတော့နိုင်ငံရဲ့စီးပွားရေးဒီအကုန်လုံးအရင်အမြစ်တွေကိုဒီမြန်မာစစ်တပ်ကနေပုံစံအမျိုးမျိုးနဲ့ကုမ္ပဏီနာမည်တွေအမျိုးမျိုးနဲ့သူကဟိုချုပ်ကန်ထားလိုက်ပြီးထိန်းချုပ်လိုက်ပြီးကြောက်စိမ့်လို့ဘာလို့တယံဇာရတွေတပါဝရေးနေတယ်အကုန်သူကထိန်ချုပ်လိုက်ပြီဆိုတော့သူစီးပွားရေးကိုလည်းတွေးဆုပ်ထားတယ်ဗျာပြည်သူတွေစီမှာလည်းတိတ်ပြီးမှမရတော့ဘူးနိုင်ငံရေးမှာရောသူလွတ်တော်အထက်မှာရောအုပ်ချုပ်ရေးမှာရောအစအစအရာရာကိုသူကဒီမိုကရေစီမျက်နှာဖုံးဆွတ်ပြီးမှဒီစစ်အာဏာရှင်စနစ်ခရိုနီဇင်နဲ့ရောထားတဲ့ဟာကိုအနှက်ဆိုင်ဆုံးသူကကင်ပယ်ထားလိုက်ပြီမြန်မာပြည်သူတွေဟာဒီလွတ်တော်အတွင်းနိုင်ငံရေးဒီရွေးကောက်ပွဲနဲ့အနေထားပြောင်းလဲပြေးနိုင်မယ်ဆိုတာအရင်ခက်ခဲတော့ပြီကျွန်တော်မြင်တာကတော့ဒါကြောင့်ဟိုမင်းတို့နိုင်မလားမနိုင်မလားတော့ကျွန်တော်ဟိုလာမမင်းနဲ့ပုံစံအမျိုးမျိုးနဲ့နိုင်အောင်ချတော့ရတော့မယ်မဟုတ်ရင်တော့ဒီတိုင်းပဲကျွန်ဖြစ်ပြီးမှကျွန်တော်တို့ဘဝတော့ဆုံးရှုံးမခံနိုင်ဘူးပေါ့ဒါကြောင့်ဒီတော်လန်ရေးခရီးကိုတော့ကျွန်တော်တို့ဆက်ရမယ်အဲရန်သူမိတ်ဆွေကိုခွဲခြားလို့မြင်အောင်ကြည့်ရမယ်ပြီးမှကျွန်တော်တို့စီစီလုံးလုံးနဲ့အလုပ်လုပ်ရမယ်လို့ကျွန်တော်ပြောလို့ပါတယ်ဟုတ်ဘူးချုံကျေးဇူးတင်ပါတယ်ဒုတိယပိုင်းလည်းပဲဘူချုံအားတဲ့အချိန်မှာပြန်ပြီးတော့တွေ့ဆုံဆွေးနွေးဖို့ကျွန်တော်ပြောလင့်ပါတယ်ဒီလိုမျိုးအချိန်ပြည့်လို့များကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဘူချုံမင်္ဂလာပါအခုလိုမျိုးဒုတိယပိုင်းအ
ဒီပြိဆိုမင်းမြန်ဖို့အတွက်အချိန်လာပေးလို့ပထမဆုံးကျေးဇူးတင်ကြောင်းကျွန်တော်ပြောကြားလိုပါတယ်ကျွန်တော်ပထမပိုင်းကပြောသလိုပဲကျွန်တော်မင်းမြန်မေခွန်းတော်တော်များချင်းပြည်သူစီကလာကြတာဖြစ်တယ်များတော့ဖြစ်တော့ပလက်ဝါအကြီးကိစ္စဒီချင်းနဲ့ရခိုင်ကြီးကိစ္စလက်မဲကြတာတွေလည်းရှိပြီးသားဖြစ်တယ်ပထမပိုင်းမှာဒုတိယပိုင်းမှာတော့အဓိကပလက်ဝါကိစ္စကိုပဲပြန်ပြီးအယုံစိုက်ပြီးတော့ကျွန်တော်မေခွန်းမေးမှာဖြစ်ပါတယ်နောက်ပြီးတော့ရခိုင်အကြီးကိစ္စတွေလည်းတချို့ချင်းတွေကလည်းစိတ်ဝင်စားမှုရှိတယ်တချို့တိုင်းတချို့အချင်းတွေလည်းတိုင်းရင်းသားအရင်းနဲ့ပတ်သက်ပြီးတော့မေးစိတ်ဝင်စားတဲ့ဒါရှိတာကြောင့်မေးခွန်းနဲ့ပို့တာရှိတယ်အဲဒါကြောင့်ဒီမေးခွန်းအားလုံးကချင်းပြည်သူတွေကလာတာဖြစ်ပါတယ်ရခိုင်နှုန်း90ရခိုင်နှုန်းလောက်ကတော့ချင်းပြည်သူတွေချင်းပြည်သူပြည်သားတွေမဲတဲ့မေးခွန်းတွေဖြစ်ပါတယ်လို့ကျွန်တော်ပထမအဆုံးပြောကြားလိုပါတယ်ကျေးဇူးတင်ပါတယ်ပထမအဆုံးမေးခွန်းကကျွန်တော် information ရတလို့ပြောရရင်အိန္ဒိယအစိုးရကဒီကလတ်တိုင်းစီမံကိန်းနဲ့ပတ်သက်ပြီးစုရင်မှုတွေရှိတယ်။ AA ကဒီစီမံကိန်းကိုနှောက်ယှက်နေတယ်ဆိုတဲ့ခံစားချက်တွေရှိနေတာကိုတွေ့ရပါတယ်။ယူယူနှောက်ယှက်နေတာမဟုတ်ဘဲ AA ဟာတရုတ်အစိုးရရဲ့ proxy အဖြစ်အသုံးချခံမှုဖြင့်ကလတ်တိုင်းစီမံကိန်းကိုရပ်တန့်ဖို့ကြိုးစားနေတယ်လို့အိန္ဒိယမီဒီယာတချို့ရဲ့ဖော်ပြမှုကိုလည်းကျွန်တော်တွေ့ရှိရပါတယ်။တချိန်တည်းမှာဘူချုပ်ကူတိုင်းကကလတိုင်းစီမံကိန်းကိုအေကအခွင့်ကောက်ခံမြင့်အကြောင်းနဲ့အိန္ဒိယအစိုးရအနေဖြင့်၎င်းစီမံကိန်းကိုဆက်လက်အကောင့်ထဲပေါ်လူပါကအေအေကိုညှိနှိုင်းမှုပြုလုပ်ရမည်ဖြစ်ကြောင်းဒီဇင်ဘာလ9ရက်နေ့2019ခုနှစ်တွင်အေရာဝတီသတင်းဌာနသို့ပြောကြားခဲ့တာကိုကျွန်တော်တွေ့ရပါတယ်ကျွန်တော်မေခွန်းကကလတိုင်းစီမံကိန်းအကောင့်ထဲပေါ်နေရခြင်းဒီအေအေဒေါ်လာရင်းလှုပ်ရှားမှုအတွက်အဟန့်အတားဖြစ်စေပါသလားအိန္ဒိယမီဒီယာဖော်ပြသလိုမျိုးရောတရုတ်ရဲ့ပတ်သက်မှုရှိပါသလားတော့မဟုတ်တရုတ်နဲ့ AA နဲ့ဆက်ဆံရေးအခြေအနေကိုကျေစုပြုတ်ပြီးတော့မချုပ်ရှင်းပြပါလားဟုတ်ကဲ့ဒီအိန္ဒိယကလုပ်တဲ့ကလတန်စီမံကိန်းနဲ့ပတ်သက်ပြီးမှကျွန်တော်တို့အပေါ်မှာစောစောကပြောသလိုမျိုးအထင်မြင်လွဲမှားမှုတွေတော့ရှိကြတယ်တကယ်ဒီဟာတစ်ခုလုံးကိုကြည့်လိုက်မယ်ဆိုရင်တော့ဒီလမ်းစီမံကိန်းကဒီတိုက်ပွဲဧရိယာကိုဖျက်ပြီးမှတော်တဲ့စီမံကိန်းဆိုတော့ဒီလိုမျိုးအနေထားမှာဘယ်လိုပဲဖြစ်ဖြစ်သူဟာအဆင်ပြေဖို့အတွက်မလွယ်လောက်ဘူးတိုက်ပွဲတကယ်တိုက်ပွဲဧရိယာကိုဖျက်ပြီးမှလုပ်ရမှာဆိုတော့သူ့ရဲ့စီမံကိန်းကသူများအိမ်မှာလာလုပ်မှာဒါပေမဲ့သူများအိမ်မှာကမတည်ငြိမ်ဘူးမတည်ငြိမ်တဲ့အချိန်မှာဖျက်ပြက်နေတဲ့ရိုက်ခတ်မှုတွေပေါ်မှာသူကဟိုအမျိုးမျိုးတော့စဉ်းစားမှာပဲပေါ့တကယ်ကတော့သူတို့နဲ့ကျွန်တော်တို့ကြားမှာကြည်ကြည်လေးလေးညှိနှိုင်းလိုက်ရင်အခုလိုပြောအထင်မြင်လွဲမှားမှုကတော့ဖြစ်လာမှာတော့မဟုတ်ပါဘူးတပြိုင်တည်းမှာပဲသူ့ရဲ့နိုင်ငံရေးရည်ရည်ချက်သူ့ရဲ့ policy ပေါ်မှာလည်းဒါမူတည်နေတယ်အိန္ဒိယအစိုးရကအခုချိန်မှာမြန်မာစစ်တပ်နဲ့အိန္ဒိယစစ်တပ်ကြားမှာဒါအပြန်လန်ကူညီဆောင်ရွက်နေတာပူပေါင်းဆောင်ရွက်နေတာအများကြီးရှိတယ်အဲလွန်ခဲ့သော2019မှာတိုင်ခင်ကတည်းကဒီကျွန်တော်တို့ရဲ့တပ်ဖွဲ့ဝင်တချို့ကိုဖမ်းဆီးတာတို့အနောက်ချက်ပြီးတာတို့ပေါ့2018မှာကျွန်တော်တို့ဒီအိန္ဒိယနယ်စပ်နဲ့နီးတဲ့နေရာတွေမှာတိုက်ပွဲဖြစ်တော့ကျွန်တော်တို့ကရဲဘော်တွေကိုသူ့ဆေးရုံမှာဆေးတော်ပူရတာတွေရှိတယ်ဒီလိုပါပဲတခြားတိုင်းရင်းသားအဖွဲ့အစည်းတွေဆိုရင်လည်းတော်ပြီးမှဆေးကူရတာပဲအိန္ဒိယနိုင်ငံတွေမှာဆိုတော့သူ့ရဲ့ထောက်လန်းရေးတွေလုံခြုံရေးအဖွဲ့တွေအစိုးဆုံးကတော့အာဆမ်ရိုင်ဖယ်ပဲလာပြီးမှဒီဆေးရုံမှာဒဏ်ရာတွေနဲ့ခုနေတဲ့လူကိုတော့လက်ထိတ်တွေတန်လန်းနဲ့လာခတ်ပြီးမှဖမ်းတော့တာတို့အဲ့ဒါတွေလို့တော့ဒါကျွန်တော်တို့နဲ့ဆက်ဆံရေးကငိုကလေးကတိတ်မကောင်းဘူးအဲ့ဒီမှာဒီထက်ပိုမှပြောရမယ်ဆိုရင် 1998 ဒီ February 17ရက်မှာကျွန်တော်တို့ရဲ့ခေါင်းဆောင်တွေကိုလုတ်ကြံတက်ဖြတ်တော့တာပေါ့အစိုးရတရက်အနေနဲ့ဆိုရင်ဒါဥပဒေမဲ့တက်ဖြတ်မှုပဲသူတို့ဟာလက်နက်ကင်ထားတာလည်းမဟုတ်ဘူးသူတို့လက်နက်ဖြုတ်ထားတယ်ပြီးရင်အယုံသွင်းပြီးမှဒီလိုပြစ်တတ်သွားတယ်အဲ့ဒီပုံမှန်လဲရခိုင်တွေရဲ့ခံစားချက်ကငကိုကလေးကမကောက်ဘူးဗျအဲကျွန်တော်ကိုယ်တိုင်လည်းအဲ့ဒီချိန်မှာဆိုရင်ဒါ98ဆိုရင်တော့ကျွန်တော်တို့10တန်းအောင်ပြီးလို့ဒီကြောင်သားလူငယ်လှုပ်ရှားမှုတွေပါနေကြပြီဆိုတော့သူ့ရဲ့လှုပ်ရက်ကငကိုကလေးကကျွန်တော်တို့အစီမှာလဲခံစားချက်မကောက်ဘူးနောက်ပိုင်းကျွန်တော်တို့တော်လန်ရေးလှုပ်လာတဲ့ချိန်တွေမှာလည်းပဲဒီကျွန်တော်တို့အပေါ်မှာသူရဲ့ပြုမှုဆောင်ရွက်မှုတွေကပြန်မကောင်းပြန်ဘူးပြီးတော့ဒီ2019နောက်ပိုင်းဒီ2019မှာကျွန်တော်တို့တိုက်ပွဲတွေဖြစ်လာတဲ့အချိန်မှာ
သူကမြန်မာအစိုးရနဲ့ဒီစစ်စင်ရေးမှာမြန်မာစစ်တပ်နဲ့တော်ပြီးပူးပေါင်းတယ်ပူးပေါင်းမှာနေဆက်မှာအကုန်လုံးရိတ်ခါတွေစေဝါတွေတောလာမှုတွေကိုသူပိတ်ဆို့လိုက်တယ်အဲ့ဒါတော့မကသေးဘူးအဲ့ဒီမှာရှိတဲ့ရခိုင်ရော်တွေအပါအဝင်တခြားတိုင်းရင်းသားရော်တွေအဲ့ဒီရော်တွေမှာတောထဲကိုမဝင်ရဘူးကျွန်တော်တို့ကိုရိတ်ခါတောဖို့မှာတည်င်းတောဖို့မှာဆိုပြီးမှပြီးရင်ဒီတိုင်းရင်းသားဒီအုပ်စုငယ်တွေကိုအတန်ကျင့်တာပေါ့ရိုက်တာတော့လူခွင့်ရချိုးဖောက်တာတော့တော်တော်လုံးတယ်အဲ့ဒီတော့ကျွန်တော်တို့ကအဲ့ဒါကိုမနစ်သက်ဘူးပေါ့ဗျာပြောမယ်ဆိုရင်ဒါသူလုံလာတဲ့အချိန်မှာလည်းပဲသူကဟိုဖက်နဲ့ဒီမြန်မာစစ်တပ်နဲ့သူပြေးလည်ရင်ဘာမှမဆိုလုံလို့ရပြီဆိုတော့ကျွန်တော်တို့ကိုမလေးမစားသဘောမျိုးတွေရှိတယ်အဲ့ဒါတွေအကုန်လုံးစုပေါင်းတော်တဲ့သဘောမျိုးလည်းဖြစ်တာပေါ့ဒါပဲကျွန်တော်တို့ကရန်ညိုးအနေနဲ့တော့မဟုတ်ဘူးဒါပေမဲ့ဒီလူတွေကငါတို့အပေါ်မှာဒီလိုသဘောထားရှိတယ်ဆိုတာဒါအမေတ္တာကရောင်ပြန်ဟက်တယ်လို့အမုန်းဆိုတာလည်းရောင်ပြန်တော့ဟက်တာပေါ့ဗျာနော်အဲကျွန်တော်တို့ကတော့ဒါပေမဲ့နိုင်ငံရေးအရာဖြစ်ဖြစ်ဟိုနားလည်မှုနဲ့ပြည်လေအောင်ဖြေချင်းရှင်တဲ့သဘောတော့ရှိတယ်သူတို့ကျွန်တော်တို့ကငကိုကလေးကမီဒီယာမှာလည်းပြောတယ်တခြားဂျားခံတွေကဖြစ်ဖြစ်ကျွန်တော်တို့အဆက်အသွယ်ရှိကြပါတယ်ကျွန်တော်တို့ပြောတယ်မင်းတို့ဒီနေရာမှာစီမံကိန်းကိုငါတို့မကန့်ကွက်ဘူးတော်စရာရှိရင်တော်ပါငါတို့အကြောင်းကြားပါဒါမဲ့တော်တော်လာလာလုတ်တဲ့အချိန်မှာမြန်မာစစ်တပ်နဲ့ပူးတွဲပြီးမှတော်လာတာဒီကိုမလုတ်ပါနဲ့အဲ့လိုမျိုးလုတ်ရင်တော့ပြစ်မှာပဲပြစ်ရင်မင်းတို့ကိုပြစ်တာမဟုတ်ရင်လည်းထိကောင်းထိသွားမှာပဲဒါကြောင့်သူတို့နဲ့ဝေးဝေးနေပါဆိုတဲ့ဟာတော့ကျွန်တော်တို့ပြောထားတယ်ပြီးရင် now သူတို့ပြည်စီမံကိန်းကိုကျွန်တော်တို့မဆန့်ကျင်ဘူးဆိုတာလည်းကျွန်တော်တို့အချင်းချင်းပြောထားပြီးအခွန်ကောက်မယ်ဆိုတာကဒီသူ့ရဲ့ဘယ်နိုင်ငံမဆိုအဲ့ဒီညမှာစီမံကိန်းလုပ်တယ်ဆိုတာကသူ့ရဲ့နိုင်ငံရဲ့ဩဇာအတွက်သူ့ရဲ့နိုင်ငံအကျိုးစီးပွားအတွက်လုပ်တာပဲကျန်တာကတော့ကျွန်တော်တို့ကိုသူတို့ကပြောမှာပေါ့မင်းတို့ဒေတာတိုးတက်လာမယ်ဘာညာဆိုတာကတော့ဒုတိယအဆင့်ပဲတကယ်သူ့စီမံကိန်းလုပ်တာပလက်ဝေါ်မြို့မှာတံတားတွေပါတယ်ဖောက်တယ်ပလက်ဝေါ်မြို့ဘယ်လောက်အဝင်ငွေရတော့လဲမှန်ထားသလောက်လဲမဟုတ်ပါဘူးအဲ့ဒီမှာဒီစီမံကိန်းနဲ့ပတ်သက်ပြီးမှာပလက်ဝေါ်ဒေတာခံတွေကအရင်မျောလင့်ထားထားတယ်ပြီးရင်ဒီစီမံကိန်းကိုရခိုင်တွေဖြတ်လို့ဖြတ်စီလုပ်နေတယ်ဆိုတော့သဘောထားတွေလည်းသူ့မှာခန်းစားချက်တွေဖြစ်ကြတာကျွန်တော်တွေ့တယ်ဒီစီမံကိန်းကပင်လယ်ပြင်ကိုမျောမှန်းပြီးမှဖြစ်လာတဲ့စီမံကိန်းဒီပင်လယ်ပြင်မရှိရင်ဒီစီမံကိန်းဆိုတာလည်းရှိလာမှာမဟုတ်ဘူးဆိုတော့ဒီခိုင်တွေဖြတ်စီနေတဲ့ဒီခိုင်တွေကတိချားဆိုပြီးမှပိုင်းပြီးမှတွေးနေကြတာကျွန်တော်တွေ့တယ်အတကယ်ဆိုရင်ဒီဟာကကျွန်တော်တို့နှစ်ခုသုံးခုအကုန်လုံးဆက်ဆက်ပြီးအဆင်ပြေမှာပဲဒီစီမံကိန်းကချောချောငွေ့ငွေ့အဆင်ပြေနိုင်မှာပဲသူတို့သူ့ရဲ့အကျိုးအတွက်ကိုအဓိကထားပြီးလုပ်လာတာကျွန်တော်တို့ကသူ့ရဲ့ဟိုဖွံ့ဖြိုးရေးဒီအစိုးရစီကအခွန်ကောက်မယ်လို့တော့ပြောတာတော့မဟုတ်ဘူးသို့တော့ဒီစီမံကိန်းကိုအမိန်ပြုပြီးမှလုပ်လာတဲ့ဒီဆောက်လုပ်ရေးလုပ်ငန်းတွေကသူ့ရဲ့အကျိုးအမြတ်အတွက်လာကြမှာပဲသူ့ရဲ့အကျိုးအမြတ်အတွက်လာရင်တော့ကျွန်တော်တို့ကအခွန်ကောက်ရမှာပဲကျွန်တော်တို့ကစစ်တိုက်နေတယ်အဲတော်လည်းရေမုံငွေလိုအပ်တယ်ဒါကြောင့်ကျွန်တော်တို့ကိုအခွန်ပေးဖို့ပေးရမယ်မပေးလို့မရဘူးဒါကတော့ကျွန်တော်တို့သဘောထားပဲပြီးရင်သူ့ရဲ့စီမံကိန်းကအနှောက်အယှက်ဖြစ်စေသလားဆိုတာတော့ကျွန်တော်တို့ကတော့ဒါကောင်းတဲ့ကိစ္စပဲဖွံ့ဖြိုးရေးစီမံကိန်းပဲအနှောက်အယှက်တော့မဟုတ်ဘူးပေါ့သို့တော်လည်းပဲဒီစီမံကိန်းကိုအကြောင်းပြုပြီးမှဟိုနိုင်ငံရေးတန်တမာရေးစီအရာဟိုမြန်မာစစ်တပ်ကအမျက်ထုတ်နေတာတွေတော့အများကြီးရှိပါတယ်ဘူချုပ်အင်းနဲ့ဒီရုပ်ဆက်ဆိုင်ကြီးအော်ဘလူရှိလိုင်းဟိုမှာဘူချုပ်မှုကြီးမင်းအောင်လန်ကမကြာခင်တော့ရုရှားနိုင်ငံကိုသူခီးသွားတဲ့အချိန်မှာသူပြောတာကတော့သူအစိုးရဆိုတော့အေးအေးဆိုတော့အကျန့်ဖက်ပေါ့ဗျာအဲ့အာဆာနဲ့တွေးဖို့သူပြောတယ်တုံးနာပြီတုံးတာသူတို့တွေကဒီနိုင်ငံကြီးတနိုင်ငံရဲ့ထောက်ပံ့မှုရနေတယ်ပေါ့နော်အဲ့လိုသူကပြောတယ်အဲ့သူနိုင်ငံကိုမပေါ်ပြရေးဘူးနော်ဒါပေမဲ့အားလုံးကထင်တာပေါ့ယုံတာကတော့တရုတ်နိုင်ငံကိုသူဆိုရဲပေါ့အားလုံးကထင်ကြတယ်အဲဒီချုပ်နေဖြစ်ဒီကျွန်တော်ပြောနိုင်လားပေါ့လေတရုတ်နိုင်ငံကတကယ်ပဲအေးအေးကိုထောက်ပံ့တာလားတကယ်ပဲကိုငင်တာလားဆိုတာပြောပြလို့ရမလားဒီစကားဘာကြောင့်ထွက်လာတယ်လဲဆိုတော့သူတို့ကအတွင်းမှာနာနေပြီတိုက်ပွဲတွေမှာသူတို့မှန်းထားတဲ့လောက်တိုးမပေါက်တဲ့အချိန်မှာအစောပိုင်းမှာသူတို့ကအစတုန်းကကျွန်တော်တို့ဟိုအပြော့စားပေါ့ဗျာဒါကြောင့်ကြွေးကြော်တာပေါ့အပြုတ်တိုက်ပလိုက်မယ်ပါညာဆိုမှကြွေးကြော်ပြီးလာလုတဲ့အချိန်မှာသူမှန်းထားတဲ့လောက်မပေါက်ခင်တဲ့သူအထိနာတော့တာပေါ့
ပြီးမှခဏနေသူကမှန်ထားတာပေါ့ကြည်ဆန်းကုန်ရင်ဒီကောင်လေးထွက်ပြေးသွားမှာပါပေါ့အဲ့ဒါနဲ့ပဲတိုက်ရင်နဲ့လေကျွန်တော်တို့ကလည်းအင်စာချူတင်လုပ်ထားတဲ့အုပ်စုတွေဖြစ်တယ်ဆိုတော့ तू မှန်ထားသလောက်မပေါက်ဘူးဆိုတော့ပထမပိုင်းမှာသူ့ရဲ့အစွန်စဒီမရှိမှုပေါ့ဗျာနော်သူ့ရဲ့မစွန်တဲ့ဟာကို तू က NLD ကိုအပြစ်ပုံတာပေါ့မင်းတို့အယက်သားအစိုးရကပူပေါင်းမဆောင်ရက်လို့ဆိုတော့ NLD အစိုးရကလည်းအခုဆိုရင်ပူပေါင်းဆောင်ရက်လာတယ်အင်တာနက်တွေကိုပိတ်ပေးတယ်လုပ်ပိုင်ခွင့်တွေကိုပို့ပေးတယ်ရခိုင်ပြည်နယ်အစိုးရဆိုရင်ဘာအာဏာမှမရှိတော့ဘူးဝန်ကြီးချုပ်ဆိုရင်လည်းကြောက်ပြီးမှပတ်ပြေးနေပြီဒါကိုနေဆက်လုံခြုံရေးနဲ့နေဆက်ရေးဝန်ကြီးကနေတဆင့်အကုန်လုံးကိုအမိန့်ပေးပြီးမှဒါစစ်အုပ်ချုပ်ရေးဖြစ်သွားပြီအဲ့ဒါကတပြိုင်တည်းမှာအကြံဖက်လည်းကြေညာပေးထားတယ်ဆိုတော့အစိုးရဘက်ကလည်းလုံနိုင်တာကိုအကုန်လုံးလုံပေးပြီးပြီဒါမဲ့ तू ကခေး तू အလုပ်ကို तू မလုပ်နိုင်ဘူးဖြစ်နေတယ်ဆိုတော့နောက်ဆုံးအစိုးရကိုလည်းအပြစ်ဖို့လို့မရတော့ဘူးဆိုတော့ तू ကတရုတ်ကိုသွားပြီးမှအပြစ်ဖို့တာပေါ့အပြင်ကိုထွက်ပြီးမှငိုပြတာပေါ့ဗျာပြောမယ်ဆိုရင်ဒါတရုတ်ကကျွန်တော်တို့ကိုဒီနှစ်ထက်ထိကြီးဆန်တထောက်မှလည်းမပြေဘူးပါဘူးအကယ်လို့များတရုတ်ကသာကျွန်တော်တို့ကိုကူညီခဲ့မယ်ဆိုရင်ကျွန်တော်တို့ကနေပြည်တော်တောင်တိတ်မလိုက်ဘူးကကျွန်တော်ကတော့ဒါမျိုးရရင်တော့ဝင်ပြီးတိုက်ပလိုက်မှာပဲတိတ်မလိုက်ပြီးမှဒီမြန်မာနိုင်ငံမှာအဖိနှိပ်ခံလူတွေကိုပြီးတော့တိုင်းရင်းသားတွေကိုလွတ်မြောက်အောင်တခါတည်းကျွန်တော်တို့ကြိုးစားသုံးမယ်တရုတ်ကကျွန်တော်တို့မပြေးပါဘူးเนาะပြေးမယ်ဆိုရင်တော့ကျွန်တော်တို့ယူမှာပဲเนาะအဲ့ဒါကြောင့်ပြေးပါပြေးပါဗျာပေးဖို့အတွက်ရောတရုတ်ရဲ့ထောက်ခံမှုအပြည့်အဝဖို့အတွက်ကြိုးစားဖို့ရှိလားပြေးတော့ဘာသူစီကမဆိုယူမှာပဲယူပြီးမှကျွန်တော်နေပြည်တော်ကိုရောက်အောင်တိမ်လိုက်ပါပြီးရင်တခြားခင်ဗျားတို့လည်းခင်ဗျားတို့ချင်းပြည်အတွက်ဒီဗစ်တိုရီယာတောင်ထိပ်မှာချင်းအလံကိုနှဲ့နေအောင်ကျွန်တော်တို့အကူအညီပေးမယ်အဲ့လိုရရင်လုပ်ပြပါစီကေဘောေဘောဟောကောင်းပြီဒီเอเอရဲ့ပြောခွင့်ရှိသူကိုခိုင်ဒုက္ခသူပြောတာကျွန်တော်ကြားဘူးတယ်ပေါ့ဒီတရုတ်နိုင်ငံကเอရဲ့တည်ရှိမှုကိုသူကတိမှတ်ပြုတ်တယ်တဲ့အဲ့ဒီတည်ရှိမှုကိုတိမှတ်ပြုတ်တဲ့စကားလုံးကဒီသူ့ရဲ့အကျိုးရှိဘဝကိုရခိုင်ပြည်မှာရှိတဲ့သူ့ရဲ့အကျိုးရှိဘဝကာကွယ်ဖို့အတိမှတ်ပြုတ်တာဒါမှမဟုတ်เอရဲ့နိုင်ငံကြီးညီမှန်းချက်တွေကိုလဲသူကတည်ရှိမှုကိုသူအတိမှတ်ပြုတ်တာလားအဲ့ဒါတော့ကျွန်တော်စောစောကလည်းပြောခဲ့ပါတယ်ဘယ်နိုင်ငံမဆိုသူ့ရဲ့အကျိုးစီးပွားကိုကာကွယ်ဖို့ကနံပါတ်1ဦးစားပေးပဲကိုယ့်အကျိုးကိုကာကွယ်ဖို့ဆိုရင်သူ့အကျိုးကိုလည်းတန်ဖိုးထားရမယ်ဆိုတော့ဒါအခြေခံကြတဲ့အယူအဆတော့ရှိရမှာပဲမဟုတ်ရင်တော့ငါအကျိုးပဲကာကွယ်ပါမင်းကငါဂရုမစိုက်ဘူးဆိုလို့တော့ဘယ်ဖြစ်မလဲဆိုတော့ဟိုသူကဒီညပြီးမှဆက်ဆံတတ်တာကိုပြောမယ်ဆိုရင်ဒီဥပဒေကိုနိုင်ငံတကာဥပဒေကိုဖောက်ပြီးမှကျွန်တော်တို့ဒီနေ့ချက်ချင်းကူညီပေးတာတော့တစ်ခါမှမရှိပါဘူးကျွန်တော်တို့တတိထာမီတလောက်ပေါ့သူကပြောမှာပေါ့ငါတို့မှဒီဟာတွေရှိတယ်ဒီဟာငါတို့ရဲ့အလုပ်သမားတွေပေါ့ငါတို့ရဲ့နိုင်ငံသားတွေအဲသူတို့ရဲ့လုံခြုံရေးကိုဒါစောင့်ရှောက်ပေးပါပေါ့ဗျာဆိုတာကမထိခိုက်ပါစေနဲ့ပေါ့အဲ့လိုမျိုးဆိုရင်လည်းအပြန်အလှန်နားလည်မှုသဘောမျိုးတော့ရှိတာပေါ့ဒါမဲ့သူကစောစောအထင်ဆိုစီးရင်နိုင်ငံရေးကူညီပေးမှုမျိုးတော့ကျွန်တော်တို့ဒီချိန်ထိတော့မရှိပါဘူး။တခါတလေဒီသူမြန်မာနိုင်ငံမှာငြိမ်းချမ်းရေးဖြစ်စဉ်တွေမှာတော့တွန်းတွန်းတိုက်တိုက်ဟိုတောပေးပါဆိုတဲ့ဟာမျိုးပေါ့နော်။သူတွန်းပေးတာတော့ရှိတာပေါ့။ကျန်တာတော့မရှိပါဘူး။ကိုဒုက္ခပြောတဲ့ဟာကတော့ကျွန်တော်တို့ရဲ့တည်ရှိမှုကိုအတိမတ်ပြုတယ်ဆိုတာကမင်းတို့အဲ့ဒီနားမှာရှိနေတယ်။အဲဒါကြောင့်ငါတို့ရဲ့စီမံကိန်းတွေကိုအဲဒါမတိခိုက်အောင်တော့ give site ပေးပါဆိုတဲ့ဟာမျိုးပြောတာပေါ့ဗျာ။အိန္ဒိယဆိုရင်ကျွန်တော်တို့ကိုဟိုဘာမှ view မဆိုင်တဲ့သဘောမျိုးပြန်ဖြစ်တာပေါ့။ तू အဲ့ဒါကိုခိုင်းနိုင်ပြီးပြောတာဖြစ်မှာ။ဟုတ်ပြီ။ကောင်းပါပြီ။ကျေးဇူးတင်ပါတယ်မိတ်ခွန်းတွေဖြေချပေးလို့။နောက်မိတ်ခွန်းတစ်ခုကဒီမနေ့က Erawati Trin ဌာနမှာအင်တာဗျူးတစ်ခုသူတို့ထုတ်လွှင့်တာကိုကျွန်တော်တွေ့ရှိရပါတယ်။သူတို့ကဇွန်လ16ရက်နေ့ညနေခဏရေဝင်ကျင်တွင်အဲ့ဒါ2019ခုနှစ်မှာပေါ့ဗျာဘောင်ဝကျေးရွာသားများဖြစ်ကြသည့်အိုက်ကျော်ကျော်တန်းအိုက်ကျော်ဆန်းအိုက်ဆူရဲအောင်နဲ့အိုက်ကျော်လင်းတို့သည်ကလတိုင်မြင့်ချောင်းပေါ်ကတတားဆောက်လုပ်ရေးလုပ်ငန်းခွင်မှာအပြန်လိုင်းတွင်လက်နက်ကင်အဖွဲ့တစ်ခုကခေါ်ဆောင်သွားခဲ့ခြင်းဖြစ်သည်ဆိုရက်ဒီခေါင်းစဉ်တက်ပြီးတော့သူတို့ရုပ်တံလေးထွက်တာကိုကျွန်တော်ကြည့်မိပါတယ်
သူတို့ဇနီးတွေရဲ့ထွက်စုချက်ပြောစုချက်ကိုကျွန်တော်တုံးတက်မိတယ်လို့ဆိုရင်တော့သူတို့ယောက်ျားအေးအေးစီမှာရှိနေတယ်ပေါ့ဆိုတော့သူတို့ထင်တယ်ယုံကြည်နေတဲ့အနေထားရှိတယ်အာသူတို့ကအေးအေးစီမှာခုလက်ရှိရှိလားဒီနိုင်ငံရေးမှာဒီတိုက်ဆိုင်မှုဆိုတာတော့မရှိဘူးဗျာဒီဗီဒီယိုကဘာလို့ဒီအချိန်မှာကြိုက်ပြီးထွက်လာတယ်လဲဆိုတာကျွန်တော်တို့စဉ်းစားဖြစ်တယ်ဥပမာကျွန်တော်တို့အခုဒီချင်းမီဒီယာနဲ့အမေးအဖြေလုတ်ပြီးမှစကားပြောနေတဲ့အချိန်မှာဒီဟာတိုက်ဆိုင်ဆိုင်ထွက်လာတယ်ဒါကမနစ်ကဖြစ်တဲ့ကိစ္စပြီးရင်ဒီ AVD သတင်းထောက်တွေကဒီပလဲဝဒေတာတော့တုံးလပိုင်းကနေတော့တယ်ပေါ့အဲ့ဒီခါလဲကျွန်တော်တို့အချင်းချင်းတော့အဲ့ဒီကိစ္စတွေရှင်းပြဖို့ပါတယ်ကျွန်တော်လည်းဒီဗီဒီယိုကြည့်ဖြစ်တယ်အဲသူတို့ရဲ့ဇနီးတွေရဲ့ပူလောင်တောကတွေကတကယ်ကြည်ခွေးစရာပါပဲကျွန်တော်ကြည့်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စီမှာအဲ့ဒီလူငယ်၄ယောက်ကမရှိပါဘူးခင်ဗျမရှိပါဘူးဟိုပြီးရင်အဲ့ဒီဟာကိုအေးအေးလို့ထင်တယ်ဆိုတဲ့ကိစ္စပေါ့လေအဲ့ဒါကလည်းကျွန်တော်တို့စဉ်းစားစရာတွေအများကြီးဖြစ်တယ်အဲကျွန်တော်တို့မနှစ်တုန်းကအဲ့ဒီကိစ္စကိုဒီတနှစ်ရှိပြီပေါ့အဲ့လိုပြောလာတော့မနှစ်တုန်းက2019ဇူလိုင်ပေါ့ဇွန်ဇူလိုင်လထဲမှာဒီကလဒန်ကျွန်တော်တို့မှာအကုန်လုံးစစ်ရုံချုပ်ရဲ့မှတ်တမ်းမှာရှိပါတယ်ကျွန်တော်တို့စစ်ကြောင်းတွေဘေးစစ်ကြောင်းတွေကအဲ့ဒီယောနာမှာရှိနေခဲ့တယ်လဲဆိုတာတွေကိုကျွန်တော်တို့အကုန်လိုက်ကြည့်တယ်လိုက်ကြည့်ပြီးမှအာကျွန်တော်တို့စစ်ကြောင်းတွေကဒီအနောက်ဘက်ကမ်းမှာရှိတယ်အဲ့ဒီအချိန်မှာအဲကျွန်တော်တို့လိုက်ကြည့်တဲ့အချိန်မှာဒီမြန်မာစစ်တပ်တွေကျွန်တော်တို့တွေ့တယ်အဲအဲ့ဒီမှာတပ်မတစ်တစ်ကသုံးရင်တွေ့တယ်ဗျကျွန်တော်တို့ခုနကတော့ကျွန်တော်ကြည့်သေးတယ်တပ်မတစ်တစ်ကသုံးရင်ရှိတယ်ပြီးရင်တပ်မငါးကခလာယာခုနှစ်ရှိတယ်အဲ့ဒီဖြစ်စဉ်သူတို့ပြောတဲ့ဘောင်ဝါဆိုတဲ့ယောနဲ့အနီးဆုံးနေရာမှာကျွန်တော်တို့တွေ့ခဲ့တယ်အဲပြီးရင်နောက်ထပ်မြန်မာစစ်တပ်ကအကုန်လုံးခနေရင်လောက်ရှိနေပါတယ်ကျွန်တော်တို့ကအပြစ်ကိုလွဲခြားခြင်းလို့အဲ့လိုမျိုးလည်းမဟုတ်ဘူးဒီလိုဖြစ်စဉ်ကတကယ်ရင်နာစရာလည်းကောင်းလွန်အကြီးရင်နာစရာကောင်းတယ်ပြီးရင်တကယ်ကြည်ကွဲစရာပါပဲကျွန်တော်တို့စီမှာရှိနေရင်တော့သူတို့အသက်ရှင်မှာပါကျွန်တော်တို့စီမှာမရှိဘူးဒါစိုးရိမ်စရာဖြစ်နေတယ်ပြီးရင်ဒီကိစ္စတွေကကျွန်တော်တို့ကမလုပ်ဘူးဒီကိစ္စကိုကျွန်တော်တို့လုပ်လိုက်ရင်ဒါကိုယ့်ဘာကိုနိုင်ငံရေးအရသေချောင်းကြံတာနဲ့အတူတူပဲဒါတကယ်ဆူဆိုင်လုပ်တာပဲကျွန်တော်တို့ကအဲ့ဒီဒေတာခံတွေရဲ့နားလည်မှုနဲ့ပူပေါင်းဆောင်ရွက်မှုကိုရဖို့လိုတယ်အဲ့ဒီအချိန်မှာဒီဒေတာခံတွေကိုအကြောင်းမဲ့တောင်မျိုးဖမ်းဆီးလိုက်တာတော့တပ်ဖြတ်လိုက်တာတော့ဖျောက်ဖျက်လိုက်တာတော့လုပ်ရင်ကျွန်တော်တို့ကဒီဒေတာခံတွေအမုံတရားကိုပဲရမယ်ကျွန်တော်တို့ဘာကြောင့်လုပ်ရမလဲကျွန်တော်တို့အဲ့ဒါဟာကျွန်တော်တို့မဟုတ်ပါဘူးကျွန်တော်တို့မဖမ်းဆီးဖို့ဒီလိုဖြစ်စဉ်တွေကကျွန်တော်တို့ရခိုင်တွေကပိုပြီးမှတော့အများကြီးခံရတယ်ဒီလိုမျိုးခံရတိုင်းမှာဘယ်လောက်ထိနှမျောစရာဝမ်းနည်းစရာကောင်းတယ်ဆိုတာကျွန်တော်စာနာမိတယ်ဆိုဒီမတ်လတုန်းကလည်းပဲကျွန်တော်တို့မိဟိုတင်းမရွာသား18ယောက်ရာအဲ့လိုမျိုးဖမ်းဆီးပြီးမှအခုဘယ်ကိုရောက်တော့မှမသိတော့ဘူးဒါမျိုးတွေဖြစ်ပါတယ်ဒါကြောင့်ဒီကောင်းတဲ့စစ်ပွဲဆိုတာတော့မရှိဘူးပေါ့ဗျာကောင်းတဲ့စစ်ပွဲဆိုတာတော့မရှိဘူးဒါမဲ့ဒီစစ်ကိုမတိုက်ပြန်ရင်လည်းကျွန်တော်တို့ဒီလိုမျိုးအဖိနှိပ်ခံနဲ့အနာကပျောက်တော့မှာပဲကျွန်တော်အရင်စာနာမိပါတယ်နော်ဒါကျွန်တော်တို့စီမှာတော့မရှိပါဘူးခင်ဗျာပြီးရင်ဒီတလောကကျွန်တော်တို့ဒီဥပဒေတင်းတို့ကိုကျွန်တော်တို့ထိန်းသိမ်းထားတဲ့အချိန်မှာလည်းပဲကျွန်တော်တို့စကားတော့သူနဲ့ပြောဖြစ်တယ်အဲ့ဒီမှာကျွန်တော်တို့မှားလိုက်ပါတယ်နော်တကယ်လို့ဒီလိုမျိုးဖမ်းဆီးတယ်လို့တန်တရားဖြစ်တာလို့ဒါမှမဟုတ်ရင်ရောမှာဝင်ပြီးမှအရက်မူးတာလို့ဆန်တို့ရိတ်ခါတို့ကိုဒီမျိုးဖိအားပေးပြီးတောင်းတာတို့အဲ့လိုမျိုးရှိရင်ကျွန်တော်တို့ကိုဆက်သွယ်ပါဘောနော်ဆက်သွယ်ပြီးမှချက်ချင်းအကြောင်းကြားပါကျွန်တော်တို့ချက်ချင်းအရေးယူပေးမယ်ဒါမျိုးတွေကိုကျွန်တော်တို့ဒေတာခံတွေပေါ်မှာဘယ်လိုမှဖြစ်ခွင့်ပြုမှာမဟုတ်ပါဘူးဆိုတာကျွန်တော်တေချာမှာလိုက်တယ်သူကတော့လွတ်တော်အမတ်ဆိုတော့ကျွန်တော်တို့နဲ့ဒါမျိုးသူ့လူတယောက်ဖြစ်ဖြစ်ဗျာဒါကတော့ဆက်သွယ်ပြီးမှလှုပ်ထားတင်တာပေါ့နော်သူ့လူလို့မဟုတ်ဘူးလူငယ်အဖွဲ့ဖြစ်ဖြစ်လှုပ်ထားတင်တယ်စစ်သားတွေဆိုတော့တခါတလေဒါမျိုးအကျင့်တော့ရှိတတ်ကြတယ်သူကတော့ဥပဒေချိုးဖောက်မှာပါညာကြောက်လို့လာတော့မသိဘူးဆက်သွေးလာတာတော့မရှိဘူးကျွန်တော်တို့ကဆက်သွေးစေချင်တယ်ဘာကြောင့်လဲဆိုတော့ဒီမြန်မာနိုင်ငံအစိုးရတောင်မှသူကျွန်တော်တို့ကအကြံဖက်ညင်ညာထားတယ်ဒါပေမဲ့လိုအပ်ရင်သူလည်းဆက်သွေးရတာပဲမြန်မာနိုင်ငံကဥပဒေကတည်ငွင့်လို့ပဲလေဒါကခင်ဗျားတို့လည်းဒါပြည်သူရဲ့ကိုယ်စားလှယ်အနေနဲ့ဆိုရင်ပြည်သူတွေရဲ့အကျိုးကိုကာကွယ်ဖို့အတွက်
တခြားသောနီလန်နဲ့အဲဝီနင်းလွတ်တော်နီလန်နဲ့ပေါ့နော်ကာကွယ်လို့ရတယ်ပူပေါင်းဆောင်ရွက်လို့ရတယ်ဒါကျွန်တော်တို့နဲ့မဆက်ဆံမှုကမရဘူးထင်တယ်အဲ့ဒီဘယ်မှာဆိုရင်ဒီမျိုးပူပေါင်းဆောင်ရွက်ရင်တော့ပြည်သူတွေကိုပို့ပြီးကာကွယ်ပေးနိုင်ပါလိမ့်မယ်ဒီချင်းပီတူပီသားတွေပဲဖြစ်ဖြစ်ဒါမှမဟုတ်တော့ဒီအရက်ဖက်ဖွဲ့စည်းပဲဖြစ်ဖြစ်ဒီ AAC ကိုလည်းတိုင်ကြလို့ရတာပေါ့ဒီ AA တပ်ဖွဲ့တွေကအဲ့မှာသူတို့ဒီဒေတာခဏဖြစ်နေတယ်ဒါမှမဟုတ်တော့သူတို့ရဲ့အခွင့်အရေးတွေကိုချူဖောက်တယ်ဒါမှမဟုတ်တော့သူတို့အပြုံမှုတွေကလက်မခံနိုင်တဲ့အနေအထားတွေရှိနေစ AA ကိုအတိပင်းတော့ဘူးချုပ်လို့တကယ်အေးယူမှာလားကျွန်တော်တို့စီရင်ထုတ်ကိုပြောရင်လည်းရတယ်အဲ့ဒီဒေတာခံတက်မှုတွေကိုပြောရင်လည်းရတယ်ဒါပြောရမှာပါဒါမျိုးကျွန်တော်တို့မှလည်းလူပေါင်းများစွာဘောနောရှိနေတယ်မကောင်းတဲ့လူလည်းပါလာနိုင်တာပဲကျေးဇူးတင်ပါတယ်နောက်မေခွန်းတစ်ခုကဒီ AA ကမေလ29ရက်နေ့2020မှာဒီချိန်ညချက်တစ်ခုထုတ်ထားတယ်ပေါ့အဲ့မှာမဒီဗမာစစ်တပ်တွေနဲ့ဒီမြန်မာအစိုးရဝန်ထမ်းတွေအားလုံးပေါ့ရခိုင်ပြည်နဲ့ထွက်ခွာဖို့တင်တယ်လို့ချိန်ညထက်တွေ့ရတယ်နောက်တစ်ခုကဘူချုပ်ဒီမီဒီယာနဲ့စကားပြောတော့ကရွေးကောက်ပွဲလုပ်ငန်းရှင်နဲ့ပတ်သက်ပြီးတော့ဒီပြောလို့ချင်တဲ့တော့ AA နဲ့ညှိနှိုင်းရမယ်ဆိုတာလဲပြောတာလဲကျွန်တော်နေနဲ့ကြားသိရဖို့ပါတယ်ဒီချိန်ညချက်ပေါ့မေလ29ရက်2020ချိန်ညချက်နဲ့ဒီရွေးကောက်ပွဲညှိနှိုင်းမယ်ကိစ္စတွေနဲ့ပတ်သက်ပြီးတော့ဒီ plan what data အတွက်ရောတဆုံတရာအကျုံးဝင်ပါသလားဘာမေခွန်ကအကြောင်းအရာနှစ်ခုဖြစ်နေတယ်မေခွန်ကတော့တစ်ခုပေါ့အကြောင်းအရာနှစ်ခုဆိုတော့နှစ်ခုလုံးကိုကျွန်တော်ပြောပါမယ်ဒီမြန်မာအစိုးရရဲ့လက်နက်ကိုင်တပ်ဖွဲ့တွေကိုဒီကျွန်တော်တို့ဒေသတွင်းကထွက်တော့ဖို့ပြောတာကတော့ဒါကျွန်တော်တို့လူမျိုးရဲ့အမုန်းတရားကိုအခြေခံပြီးမှဗမာတွေထွက်ပါလို့ပြောတာမဟုတ်ဘူးဗျအဲ့ဒါကတော့ဒီလက်နက်ကင်တပ်ဖွဲ့တွေကိုပဲကျွန်တော်တို့ကထွက်ခိုင်းတာပြီးရင်လက်နက်ကင်တပ်ဖွဲ့တွေကိုအထောက်အကူပြုနေတဲ့ဌာနဆိုင်ရာတချို့ရှိတယ်သူရဲ့ရန်တရားတွေပေါ့စစ်စင်ရေးအထောက်အကူပြုဓာတ်ရိုက်စစ်စင်ရေးကိုအထောက်အကူပြုတဲ့အဖွဲ့အစည်းရှိတယ်ပြီးရင်သူရဲ့ဟိုအထွေထွေအုပ်ချုပ်ရေးတို့လိုမျိုးပေါ့လေအဲ့လိုမျိုးအဖွဲ့အစည်းတွေကိုလည်းကျွန်တော်တို့ကတတိပေးတာဖြစ်ပါတယ်အဲ့ဒါမဲ့ကျွန်တော်တို့ကတော့ဟိုဗမာလူမျိုးကြောင်းဆရာတွေမပြေသူကိုအကျိုးပြုနေတဲ့ကျန်းမာရေးဝန်ထမ်းတွေအဲ့အရာတွေကိုကျွန်တော်တို့ကမရည်ရွယ်ပါဘူးလူမျိုးရေးစီးပွားရေးသမားတွေပေါ့ကျွန်တော်တို့ရဲ့ဟိုလုပ်ငန်းကိုအနောက်ရှက်မပေးတဲ့လူတွေကိုစီကံတဲ့အညီပေါ့လေဒါမျိုးနေတဲ့လူတွေကိုကျွန်တော်တို့မရည်ရွယ်ဘူးကျန်တဲ့လူတွေကိုတော့အကုန်လုံးရည်ရွယ်တယ်ဒါတိုက်ပွဲဖြစ်နေတဲ့ဒေသပေါ့ဗျာနော်ပလဲဝရှင်နေဆိုလဲပလဲဝလဲတိုက်ပွဲဖြစ်နေတဲ့ဒေသပဲဒါမဲ့ကျွန်တော်တို့ကဒီပလဲဝကိုသိယူမယ်ဆိုတဲ့အမျိုးတခါမှမရှိဘူးတခါမှလည်းမကြည့်ကြဘူးဒါတိုက်ပွဲထဲမှာပါနေတာတော့ဟုတ်တယ်ဒါပေမဲ့အဲ့ဒီဒေသကိုလည်းရည်ရွယ်တာပဲပြီးရင်ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးမှကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်တို့ ਨੇ ညှိပြီးလုပ်တာတော့ပို့ပြီးမှချောချောမွေ့မွေ့အောင်မြင်ဖို့များတယ်ဒါပေမဲ့အခုကျွန်တော်တို့ပြန်စဉ်းစားထားတာကသူတို့မညှိလာရင်လည်းပဲကျွန်တော်တို့ကဒီကိစ္စဖြစ်မြောက်အောင်အတွက်ဒီအပြစ်ခတ်တော့ကျွန်တော်တို့ဘက်ကထိရောက်တဲ့အပြစ်ခတ်ရက်စဲမှုကိုကျွန်တော်တို့လုပ်ပေးမယ်လို့ကျွန်တော်တို့ဆုံးဖြတ်ထားတယ်။ကြေညာချက်တစ်ခုလည်းထုတ်ဖို့လုပ်ထားပါတယ်။ဒီရွေးကောက်ပွဲကိုကျွန်တော်တို့ဟိုဖြစ်မြောက်အောင်အတွက်ကျွန်တော်တို့ဘက်ကနေနောက်ဆုတ်ပေးထားမယ်။ဒါကတော့ဒီမြန်မာနိုင်ငံဒီမိုကရေစီဖြစ်စဉ်ကိုယုံကြည်လွန်အားကြီးလို့ဒီရွေးကောက်ပွဲကိုအယက်မျော်လင့်ထားလို့အဲ့လိုတော့မဟုတ်ဘူးဗျကျွန်တော်တို့ဖက်ကကိုယ့်အမြင်နဲ့ကိုကျွန်တော်တို့ဒီရွေးကောက်ပွဲကိုဖြစ်မြောက်အောင်ရက်ပြီးပြေးမယ်ဆိုတဲ့သဘောထားကကျွန်တော်တို့စီမှာတိုက်ပွဲတွေကဆက်ပြီးဖြစ်နေအောင်မယ်ဖြစ်နေမယ်ဆိုရင်ရွေးကောက်ပွဲမရှိရင်ပြည်သူတွေအတွက်ကိုယ်စားပြုပြီးစကားပြောဆိုပြီးဖို့အတွက်ကိုယ်စလေတွေမရှိတော့ဘူးဖြစ်မယ်ဒါဆိုရင်ပြည်သူတွေအတွက်ပုံပြီးအခြေအနေဆိုတော့မယ်တကယ်လို့ရွေးကောက်ပွဲရှိလာခဲ့ပြီဆိုရင်ဒီအခုလည်းပဲကျွန်တော်တို့ကြည့်ပါရခိုင်ပြည်မှာရခိုင်လွတ်တော်ရှိတယ်ဒါပေမဲ့ပြည်သူတွေတက်သူဘာမှဖြစ်ဖြစ်မြောမြောလုတ်ပေးနိုင်တာတော့မရှိဘူးပလက်ဝမှာလည်းပဲပြည်သူကိုယ်စားလှယ်တွေမရှိဘူးလားဆိုရင်ရှိတယ်သူတို့လည်းပြည်သူတွေတက်တခါတလေအမှန်တိုင်းတော့မပြောရဘူးသို့တော့ဘာပဲဖြစ်ဖြစ်ပေါ့ပြည်သူတွေတက်ပြောရေးဆိုရေးတဲ့လူတစ်ယောက်နှစ်ယောက်လောက်ပါလာရင်လည်းပဲပြည်သူတွေအတွက်အကျိုးရှိနိုင်မှာမဲဆိုတော့မျော်လင့်ချက်ကလေးကြောင့်ကျွန်တော်တို့ကဒီရွေးကောက်ပွဲကိုဖြစ်ပါစေဆိုတဲ့သဘောထားကိုထားထားတာဖြစ်ပါတယ်
लोखे को पलवा देता हो ကျွန်တော်တို့သုံးသက်ကြည့်တာပေါ့ဒီ2020ခုနှစ်မှာအမြန်မာတက်မတော်ရဲ့ပြစ်ခတ်မှုကြောင့်ပလက်ဝေါဖတ်မှာကျွန်တော်တို့စည်ရရပြေဆုံးသူက40လောက်ရှိတယ်စစ်ဆောင်ဥယျာကတပေါင်းနဲ့800ကျော်ရှိတယ်မီးရှို ဖြစ်သူအတွက်အမှန်တရားကိုမပြောဘူးဆိုတဲ့ဟာမျိုးတွေတွေ့ရတယ်။ဟိုတခါတော့ကအဆန်တော်ထုတ်ပြီးမှကားပေါ်မှာမြန်မာစစ်တပ်ကပေါ်တင်ကြီးပြစ်လိုက်တယ်။အဲ့လိုမျိုးပြစ်လိုက်တာပေါ့တော့မှဟိုဘသူကပြစ်ပါတယ်ဆိုတော့ကိုပြည်သူအတွက်မပြောရဘူး။ကျွန်တော်ကြည့်တယ်အာဒီရေကောက်ပွင့်နဲ့ပတ်သက်လာရင်ဒီပလက်ဝါဒေသချင်းပြေကပြည်သူတွေအတွက်ကျွန်တော်အကြံတစ်ခုပြုလို့တာကပြည်သူအတွက်အမှန်တရားက
ကိုကျိုးအတွက်ရွေးကောက်ပွဲကာလမှာအမျိုးသားရေးကိုအတုံးချပြီးမှသူတစ္ဆာရှိတဲ့အဖွဲ့အစည်းကိုပဲကာကွယ်ပေးတယ်ကျွန်တော်တို့ကအဲ့ဒီလူတွေကိုမရွေးမိဖို့လိုတယ်အဲဆိုလိုတာကစစ်တပ်ကအညီအစာယူထားတယ်ကွာတသက်လုံးသူစစ်တပ်အတွက်ပဲအလုပ်လုပ်လာခဲ့တယ်အဲသူကရွေးကောက်ပွဲအချိန်မှာငါကချင်းလူမျိုးဖြစ်ပါတယ်ဆိုပြီးမှအမျိုးသားရေးကိုခုတုံးလုပ်ပြီးမဲဝယ်ယူသွားတယ်အဲပြည်သူတွေတဲ
အရန်နစ်လာတယ်အဲဒီလူတွေကအာဒီလူဒီလူမျိုးလူတွေကိုပြည်သူတွေလူကြီးမမှားဘူးလူတွေလို့ကျွန်တော်တို့အကြံပြုလိုတာပေါ့အရန်နစ်လာတာပေါ့တဘောကကျွန်တော်တို့ကြီးမိတယ်အဲ့ဒီမှာဟိုမီးမီးလက်ဝါရော်လားမသိဘူးမီးရှို့ခံရတဲ့ရော်ဘလဝါရဲ့ရှေ့ကအဲ့ဒီရော်မီးရှို့ခံရတယ်ဘသူမီးရှို့တယ်ဆိုတာကိုသိတယ်ဒါပေမဲ့အခုမင်းအမျိုးသားကိုစလဲဟောလေအဲ့ဒါကိုမေးတော့သူကအမှန်ကိုမပြောရဲဘူးဟိုဝက်လက်ကြောင်ပန်းနဲ့လုံနေတယ်ဘသူကိုပြည်သူအတွက်ပဲလေသူကစပီကာတယောက်ပဲပြည်သူကိုစလဲသူပြောရဲရမယ်ကျွန်တော်တို့မကောင်းရင်လည်းပဲအေအေကလုတ်တော့ပါတယ်လို့သူပြောရဲရမယ်အဲဒါဟာသူရဲ့အလုပ်ပဲလေအဲဒါကြောင့်ဟိုပြည်သူတွေအတွက်ရိုးသားတဲ့ဒီတာဝန်ခံရတဲ့လူတွေကိုပဲရွေးချယ်ကြပါကျွန်တော်တို့ကတော့ဒီလူတွေကိုရွေးပေးနိုင်တဲ့အခင်းချင်းဖြစ်အောင်တတ်နိုင်သမျှအကျိုးစားဖန်တီးပေးပါမယ်နော်ဟုတ်ကျေးဇူးတင်ပါတယ်မေခွန်းဖြေချပေးလို့ဘုချုပ်เออาสวนเนาะที่ตะปีลงสายาอภิคยเซยีหิ่นหันยีอภ่วยมาปาเกเรบ่ออภ่วยวินเนဖြင့်ไอ้เฉิงตรงอ่ะสวนเนาะที่ปีทองสุแจ่งขันยีนี่เนี่ยพ่นพิวเยติงอ่ะอุส่องပြီးတော့လောက်တာဖြစ်တယ်ဗောသူတို့อ่ะสู้ยาဖြစ်တယ်ตรงอ่ะไอ้เฉิงมาบูชุတို့เอก็เลยปาวินเกเร NCA มูจันยีสวยတဲ့เฉิงมาอสู้ยาတွေเนี่ยปูป้องปาวินเกเรไอ้เฉิงตรงอ่ะကျွန်တော်တို့ติดตะလို့สวนเนาะเอก็เลย NCA ကိုလက်မှတ်ထိုးခြင်းတယ်ဒါပေမဲ့ဒီဘာမာတက်မတော်ကအေအေပါဝင်မှုသူလက်မခံခဲ့ဘူးမိခွင့်မေးချင်တာကဒီလက်ရှိအစိုးရပေါ့ NLD ဒါမှမဟုတ်တော့အနာဂတ်အစိုးရကအေအေကို NCA ထူးဖူးထူးဖိတ်ခေါ်ရဆိုရင်ရောအေအေနဲ့ဖြစ်ဘလို့တုံ့ပြန်ပါလဲကျွန်တော်တို့ကဒီဥသိမ်းစိန်လက်ထက်မှာလေပဲ NCCD မှာပါခဲ့တာတော့မှန်ပါတယ်ဘာဖြစ်လို့ဆိုတော့နိုင်ငံရေးရည်မှန်းချက်ရှိတဲ့အဖွဲ့အစည်းဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကနိုင်ငံရေးလှုပ်ရှားမှုတွေမှာကျွန်တော်တို့ကဝင်ပါချင်းတယ်။ဒါကြောင့်ပါခဲ့တယ်။ဒီ NCA စာချုပ်ပါအချက်လက်တွေကိုအရင်နှစ်သက်လွန်အောင်ရည်လိုတော့မဟုတ်ပါဘူး။အဲ့ဒီအချိန်မှာသူ့ရဲ့နိုင်ငံရေးရည်စီချောင်းရှိတယ်။အကုန်လုံးကအဲ့ဒီမှာဝင်ပါပြီးမှလှုပ်ဆောင်နေတဲ့အချိန်မှာကျွန်တော်တို့ကလည်းအဲ့ဒီမြန်မာနိုင်ငံရဲ့ဒီနိုင်ငံရေးရည်ချက်ရှိတဲ့တိုင်းရင်းသားအဖွဲ့အစည်းပေါ့လေနော်အန္တရာလူမျိုးစုအဖွဲ့အစည်းတခုနဲ့ကျွန်တော်တို့ပါခဲ့ခြင်းဖြစ်တယ်အဲပြီးရင်အဲ့ဒီမှာကျွန်တော်တို့ကနောက်ပိုင်းအဲ့ဒီအချိန်မှာလေပဲမြန်မာစစ်တပ်ကတော့ကျွန်တော်တို့၃ဖွဲ့ကိုလိုလိုလားလားတော့မဟုတ်ပါဘူးသူကကျွန်တော်တို့၃ဖွဲ့ကိုမလွဲတာလို့အဲ့ဒီကလေးအကြမ်းဖက်တွေပါလေကြီးညာချင်တာပေါ့ဗျာသူရဲ့အုံလုံးကတော့အကြံဖတ်လို့တော့တုံးလုံးနေတာပါပဲ။ဒါမဲ့ကျွန်တော်တို့ကအဲ့ဒီမှာဝင်ပါပြီးမှတတ်နိုင်သမျှအတူတူခီးလျှောက်ဖို့တော့ကြိုးစားခဲ့တာမှန်တယ်။လက်မှတ်ထိုးချင်ခဲ့တယ်ဆိုတာတော့ဒါမျိုးပြောလို့တော့မရပါဘူး။မ
ဘာလို့ဆိုတော့လက်မှတ်ထိုးတယ်မထိုးဘူးဆိုတာစာချုပ်ပါအချက်လက်တွေနဲ့အနေအထားတွေကိုကျွန်တော်တို့ကလက်ခံနိုင်အနေအထားပေါ်မှာမူတည်ပြီးမှအာဒါလက်မှတ်ထိုးတဲ့အဆင့်ကိုပြောရမှာဖြစ်ပါတယ်အခုကဒီ NCA ဆိုတာ Nationwide Ceasefire ပေါ့အဖွဲ့ဆယ်ဖွဲ့ကလက်မှတ်ထိုးထားတယ်ဆိုရင် Nationwide Ceasefire ဆိုရင်တနိုင်ငံလုံးဆိုင်ရာအပြစ်ခတ်ရပ်စရေးစာချုပ်ဆိုတော့သူ့ကိုအခုလက်မှတ်ထိုးထားတာကိုကြည့်လိုက်သူက Nationwide လည်းမဟုတ်ဘူးပေါ့နော်တနိုင်ငံလုံးကိုလည်းမချုပ်မိဘူးတချို့အဖွဲ့ကထိုးတယ်တချို့အဖွဲ့ကမထိုးဘူးပြီးရင်အပြစ်ရပ်စာချုပ်လည်းမဟုတ်ဘူးသူနဲ့လက်မှတ်ထိုးထားတဲ့စစ်တပ်အင်အားအရန်နေတဲ့အဖွဲ့တွေကြတော့အပြစ်ရက်တယ်ဒါမဲ့စစ်တပ်ရှိတဲ့ကရင်တို့ရှမ်းတို့ဆိုရင်သူကအပြစ်ရက်လို့မရဘူးဒါကြောင့်ကျွန်တော်သုံးသပ်လိုက်တာကတော့ NCA နိုင်ငံလုံးဆိုင်ရာအပြစ်ခတ်ရပ်စရေးစာချုပ်ကစစ်တပ်မရှိတဲ့လူတွေနဲ့ပဲချုပ်လို့ရတယ်စစ်တပ်ရှိတဲ့လူတွေနဲ့စာချုပ်ချုပ်လို့မရဘူးချုပ်လိုက်ရင်လည်းအပြစ်ကရက်လို့မရဘူးဗျRCSS နဲ့လည်းသူကလက်မှတ်တော့ထိုးတယ်အပြစ်ကမရက်ဘူးလေကရင် KNU နဲ့လည်းဒီတိုင်းပါပဲဒါကြောင့်လက်နက်မရှိတဲ့လူတွေနဲ့ပဲအပြစ်ရက်လို့ရတဲ့စာချုပ်မျိုးပြန်ဖြစ်နေတယ်ဒါတပိုင်းပေါ့ကျွန်တော်တို့က FNCC အဖွဲ့ဝင်ဖြစ်ပါတယ် FNCC အဖွဲ့ဝင်ဆိုတာတော့အဖွဲ့ဝင်အတိုင်းမှာတော့တင်းတင်းရောက်ပဲတဲ့လက်နက်ကင်တပ်ဖွဲ့တွေရှိကြတယ်ပြီးရင်နိုင်ငံရေးအရာလည်းဟိုခိုင်ခိုင်မာမာရပ်တည်မှုရှိတယ်ပေါ့နော်တောင်ယုံတန်ယုံဟောက်စာ6စာလည်းလုံဖို့တော့သိမလွယ်ဘူးထင်တယ်ဒါကြောင့်ဟိုကျွန်တော်တို့မှာလည်းကျွန်တော်တို့ရဲ့ခိုင်မာတဲ့မူနဲ့ရည်တည်ချက်ရှိတယ်ဒီအစိုးရက NCA ကိစ္စနဲ့ပတ်သက်ပြီးမှဆွေးနွေးလာတယ်ဆိုရင်လည်းပဲကျွန်တော်တို့ဘက်ကတော့ဒီအခြေအနေနဲ့ကိုက်ညီတဲ့နေရာပေါ့နှစ်ဦးနှစ်ဖက်အတွက်လက်ခံနိုင်တဲ့ဒီလုံခြုံရေးတွေအတွက်ဟိုတန်တရားဖြစ်เสียမလိုတဲ့နေရာတွေမှာတွေ့ဆုံပြီးမှတဖြည်းဖြည်းနဲ့ကျွန်တော်တို့ကဆွေးနွေးမယ်ဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့ကပြောပြီးဖြစ်ပါတယ်ဒါကြောင့်ဟိုသူ့ဘက်ကကန့်လန့်မှုတွေကိုတော့ကျွန်တော်တို့ကလည်းနိုင်ငံရေးအရဒါကျိုးဆိုတယ်ပြီးရင်ပိုကောင်းတဲ့နည်းလမ်းလဲရှာသောခြင်းတဲ့သဘောထားတွေတော့ရှိပါတယ် FNCC နဲ့အတူတူလုပ်သွားမှာပေါ့အောင်ကျေးဇူးတင်ပါတယ်နောက်မေးခွန်းတစ်ခုကဘူချုံဒေါက်တာအေးမောင်ကိစ္စနဲ့ဖြစ်တယ်ဒီဘူချုံတို့လည်းတည်ပြီးသားဖြစ်မှာပါသူကဒီအလှူဒန်းလုပ်တဲ့အနေအားမှာ2018မှာသူစကားပြောတာပေါ့ဗျာအဲ့စကားပြောတဲ့ကိစ္စနဲ့ပတ်သက်ပြီးနိုင်ငံတော်ပုံကန်မှုနှစ်ပေါင်း20သူ့ကိုအမိန့်ချတယ်တိတ်မကြိုက်ခင်တုန်းကလည်းဒီရွေးကောက်ပွဲဒီကော်မရှင်ကသူ့ရဲ့ဒီပြည်သူ့လွှတ်တော်အမတ်တူအနေဖြစ်လဲဘေးဖြတ်တယ်ဖြတ်သိမ်းတယ်နောက်နောက်ဒီရွေးကောက်ပွဲတွေမှာလည်းပါဝင်လို့မရအောင်သူ့ကိုပိုက်ပြင်းတယ်ပေါ့ထားရှိတယ်ဘာလုပ်တယ်ဒေါက်တာအေးမောင်ဒီလိုမျိုးဒီဗမာစုရလောက်တဲ့ပုံမှာရောအေးနဲ့ဘယ်လိုသုံးသက်လဲဘယ်လိုဘာကြောင့်ဒီလောက်ထိသူ့အပေါ်မှာရန်ခွန်းကြီးကြီးနဲ့ဒီလိုမျိုးသူ့ပုံဆက်ဆံတာလဲသူတို့ကတော့ဒီရခိုင်ချင်းရခိုင်လူမျိုးတွေမှာတော့တူညီတဲ့နိုင်ငံရေးမျိုးဗမာချက်ကိုစီတော့ရှိကြပါတယ်အကောင့်ထယ်ဖော်တဲ့ပုံစံမျိုးတော့မတူဘူးပေါ့သူ့ကိုဒါမျိုးလှုပ်လိုက်တာကတော့ဒီ NLD ပါတီအနေနဲ့ရခိုင်ပြည်မှာမဲရှုံနှိမ့်တာတွေကိုမကျေနပ်တာလည်းပါမယ်ပြီးရင်လူမျိုးရေးအရဒီအမြင်ကတ်တာလည်းပါမယ်ထင်တယ်သူကဒါမျိုးလှုပ်လိုက်ပြီဆိုရင်တော့ရခိုင်တွေအတွက်လည်းအမြင်ရှင်းသွားတာပေါ့ဗျာသူ့အနေနဲ့ပြောသူ့ဖက်ကကြည့်မယ်ဆိုရင်တော့လူပုဂ္ဂိုလ်တယောက်ရဲ့ဒီဒုက္ခရောက်သွားတာတော့စိတ်မကောင်းစရာပေါ့ဒုက္ခရောက်သွားတယ်ပြီးရင်သူ့ရဲ့နိုင်ငံရေးမျှော်မဲချက်တွေလည်းဘာမှမဖြစ်လာတော့ဘူးဆိုတော့ဒီစိတ်မကောင်းစရာပေါ့အခြားတစ်ဖက်ကကြီးလိုက်မယ်ဆိုရင်တော့ရခိုင်လူမျိုးတွေအနေနဲ့ဒီလမ်းကြောင်းဟာတကယ်တမ်းဆိုရင်ဘာမှခီးမရောက်ပါဘူးဒီလမ်းကိုလျှောက်ရင်ဒီဘူတာကိုပဲဆိုက်ပါပါဆိုတာကိုမျက်ဝါးထင်ထင်တရုတ်ပြတော့တာပေါ့တစ်ဖက်ကပြောမယ်ဆိုရင်ဒေါက်တာအေးမောင်အတွက်ပုဂ္ဂိုလ်ရေးအရအရင်နဲ့နာတယ်ဆိုပေမဲ့သူရဲ့နစ်နာခံမှုဟာရခိုင်လူမျိုးတွေအတွက်ဒီအသည့်တရားတွေအများကြီးကိုသူသင်ခန်းစာပေးလိုက်တာပေါ့တစ်ဖက်ကကြည့်မယ်ဆိုရင်လည်းကျွန်တော်တို့လှုပ်ဆောင်နေတဲ့လက်နက်ကင်တော်လှန်ရေးအတွက်ဒါမိမောက်ထိုးပြလိုက်တယ်လို့ပြန်ဖြစ်တာပေါ့ကျွန်တော်တို့ကတော့ဒေါက်တာအေးမောင်ကိုလොမြောက်စေချင်တယ်ဒါဟာမတရားမှုပဲကျွန်တော်တို့ဘက်ကလည်းပြောထားတယ်လေ
မတရား ဖမ်းဆီး ထားတဲ့ ရခိုင် ပြည်သူတွေကို လွတ် ပေးမယ် ဆိုရင် သူတို့စီက ကျွန်တော်တို့ ဖမ်းမိ ထားတဲ့ စစ် သုံးပန်းတွေရော ပုံစံ မျိုးမျိုး နဲ့ ဖမ်းဆီး ထားတဲ့ သူတို့ရဲ့ လက်နက်ကိုင် တပ်ဖွဲ့ဝင်တွေကို လည်း ကျွန်တော်တို့က လွတ် ပေးဖို့ ကျွန်တော်တို့ ပြော ထားပါတယ် ဒါ အနှုတ် နှစ်ဖက် ကောင်းကျိုး အတွက် ပြောဆိုခြင်း ဖြစ်ပါတယ် ဒီလွန်ခဲ့တဲ့နှစ်တုန်းကဒီတက်မတော်ဖက်ကအဲဒီအစ်ကအဲ့ဒါအမိတ်တွေပြောပြောတာဘူးချုပ်လက်ချပြီးသားဖြစ်မှာပါလူတော်တော်များများအဓိကတိုင်းသားတွေအတွက်ဒီစိတ်မကောင်းစရာပေါ့အံ့ဩစရာဖြစ်စေခဲ့တယ် ဘေတော့ကမှအရင်တုန်းကဆိုရင်တော့ဒေါအောင်ဆန်းချီကဒီလိုမျိုးစကားပြောတာမရှိခဲ့ဘူးဒါပေမဲ့သူ့ကိုယ်တိုင်လည်းပဲပြောတယ်မပြောဆိုတာဒီပြောတာမရှိဘူးဗမာမီဒီယာတွေကလည်းဒီမိခွန်းကိုသူ့ကိုတိုက်ရိုက်မေးတာကိုအခြေချင်တော့မတွေ့ခဲ့ဘူးဒါကြောင့်ဒီတန်တရားရှိတယ်ပေါ့ကျွန်တော်အနေဖြင့်တကယ်ပဲဒေါအောင်ဆန်းဒေါအောင်ဆန်းချီဆိုချင်ကစစ်တပ်ကိုအမိပေးခွင့်ရှိလို့လားအမိပေးဖို့သူ့မှာအာ
မင်းခွန်းတချို့อ่ะဘာဖြစ်လို့ဒီလောက်ထိ and the NLD အစိုးရရောဘာမှစစ်တပ်ရောဒီ AA ကိုအဲဒီတခြားတိုင်းတိုင်းတိုင်းလက်နက်ကန်တွေနိုင်ရင်ပေါ့ဗျာအရန်ပြီတော့ဆက်ဆံရေးစိုးသွားတာလဲဆိုတာမူချို့ရဲ့အမင်းကိုတုံ့တက်ပေးပါလားတော်တော်ဆန်းစုကြည်ကကျွန်တော်တို့ကိုအပြတ်တိုက်ဖို့အတွက်အမိန့်ပေးတယ်ဆိုတာကဒီနောက်ဖေးလန်ကြာကလူမသိသူမသိထွက်လာတဲ့မှောင်ခိုစကားမဟုတ်ပါဘူးဒါကမြန်မာစစ်တပ်ရဲ့စကားပြောရေးဆိုခွင့်ရှိသူပေါ့တည်င်းမှန်ပြန်ကြားရေးအဖွဲ့ကနေတည်င်းထောက်တွေရှေ့မှာဒါသူကတရားဝင်ပြောဆိုချက်ဖြစ်ပါတယ်ပြီးရင်သမ္မတရုံးကလည်းဥစ္စာထီလို့ပြောတာလေကျွန်တော်တို့ကြားမိသလိုပဲဒါကြောင့်ဒီစကားကသူ့ပါဇက်ကပြောစရာမလိုဘူးသူ့ရဲ့ကိုယ်စလဲတွေကမီဒီယာတွေရှေ့မှာ TV ထဲမှာအခိုင်အမာပြောဆိုထားတဲ့စကားကြောင့်မို့လို့ဒါသူစစ်တိုက်တာပါပဲအဲပြီးရင်ဒီကိစ္စကတော့အစိုးပိုင်းမှာတော့ဒါအံ့ဩစရာဖြစ်ကောင်းဖြစ်မှာပေါ့ဒါမဲ့ဒေါအောင်ဆန်းစုကြည်အစိုးရအာဏာရလာပြီးနောက်ပိုင်းမှာတော့ဒီကိစ္စအံ့ဩစရာမဟုတ်တော့ပါဘူးနော်မြန်မာစစ်တပ်ရဲ့လုပ်ရက်တွေကိုလိုက်ပြီးမှရှင်းနေလိုက်ပေးတာလို့ပေါ့နော်ဒီဒီစုလိုက်ပြုံလိုက်လူတက်မှုတွေအတွက်ဒီကဘာကိုတက်ပြီးမှသူကကွယ်ပြောဆိုနေတာတွေရောဒီဟာတွေလှုပ်ထားပြီးမှတော့ရခိုင်စစ်စင်ရေးကိုအမိန့်ပေးတယ်ဆိုတာကတော့ကြားကြိုက်ပါတယ်ဆိုမှအပေါက်နဲ့လာလို့မေးစရာမလိုတော့ဘူးလေနော်ဒါကြောင့်အဲ့ဒါဟာမထူးဆန်းပါဘူး तू ဆက်လက်ပြီးအာဏာရတယ်ဆိုပေမဲ့သူရဲ့ဒီတမနာသူရဲ့နိုင်ငံကောင်းဆောင်တက်တန်းကိုသူဘယ်လောက်ထိပြန် review လုပ်မလဲပြန်ပြီးမှဘယ်လိုပြောင်းလဲမလဲဆိုတာကျွန်တော်တို့မပြောနိုင်ဘူးဖြစ်နိုင်တာကတော့ဒီတိုင်းပဲဖြစ်နေလိမ့်မယ်ထင်တယ်ဆိုတော့ကျွန်တော်တို့ဒီမဲ့အံ့ဩတော်သလားဆိုတော့မဟုတ်ဘူးပြသူကတကဘာလုံးကိုအံ့ဩအောင်လုပ်နိုင်တဲ့ပုံပုထုပုံပုများဖြစ်ပါတယ်เนาะတကဘာလုံးလည်းအံ့ဩပါတယ်သူရဲ့အပြုမူတွေတော့ဒါကြောင့်ဟိုကျွန်တော်တို့မြန်မာနိုင်ငံမှာဒီမိုကရေစီနဲ့စစ်မှန်သောပြည်ထောင်စုတည်ဆောက်မယ်ဆိုတဲ့မျှော်လင့်ချက်ကလည်းအဲဒီမျှော်တလင်းလင်းနဲ့ပဲနှစ်ပေါင်း100လောက်ကြာတော့နိုင်တယ်လေ။ရခိုင်ကိုအပြုတ်တိုက်မယ်ဆိုတဲ့ကိစ္စကတော့သူတို့ကကျွန်တော်တို့ရခိုင်ပြည်ရဲ့အနေထားတွေပေါ့ဗျာ။ပြီးရင်အရင်တုန်းကသူတို့အဲ့ဒီဂွေမှာလုပ်ခဲ့တဲ့စစ်စင်ကြီးတွေရဲ့အနေထားတွေကိုကိုးကားပြီးသူတို့ပြောတာနေမှာပါ။သူတို့ရဲ့အနေထားအင်အားနေတဲ့လူတွေဆိုရင်အင်အားသုံးပြီးမှဖြိုခွဲမယ်အနိုင်ကျင့်မယ်ဆိုတော့ဒီကြီးနိုင်ငယ်ချင်းစိတ်တွေအများကြီးရှိပါတယ်ရခိုင်တပ်ကအင်အားမကောင်းဘူးပြီးရင်ပထဝီအနေထားအရဘေးနားမှာမဟာမိတ်မရှိဘူးထွက်ပြေးစရာလည်းပင်လယ်ပြင်ပဲရှိတယ်ဆိုတော့အနေထားမှာအပြုတ်တိုက်မယ်အရှင်ဖမ်းလိုက်မယ်ဆိုတော့ကြွေးကြော်တန်တဲ့ဝင်လာခဲ့တာပေါ့ဗျာအဲ့လိုမျိုးပေါ့အင်အားနေတဲ့လူတွေကိုဆိုရင်လက်နဲ့ကင်ပြီးအပြုတ်တိုက်မယ်ပေါ့အင်အားရှိတဲ့လူဆိုရင်မိမရဲ့ငှက်ပိုက်ဆံပြုတ်လေးပြုတ်ပါစေမကိုယ်တိုင်လက်နဲ့တော့တိုက်တာသူများတို့တပြေလုံးတိနေတာပဲလေနော်ဒါသူ့ရဲ့စိတ်နေစိတ်ထားပဲပေါ့ဗျာနော်ဘလောက်ထိဟို attitude ကောင်းတဲ့လူတွေလဲမကောင်းတဲ့လူတွေလဲဆိုတာသူ့ရဲ့ပြုမှုတွေကိုကြည့်ပေါ့ဒါပုံကိုရေလူပုံကိုတူတဲ့ကိုပြောတာမဟုတ်ဘူးသူ့ရဲ့အုပ်စုအလိုက်ပေါ့နော်အဲသူတို့ရဲ့စိတ်နေစိတ်ထားပါပဲ
ဒီဗမာနိုင်ငံကြီးမြန်မာနိုင်ငံအဲ sorry မြန်မာနိုင်ငံကြီးမှာပေါ့ဗျာဒီလက်နက်ကန်လမ်းစဉ်ကဒီပြဿနာမဖြေရှင်းနိုင်ဘူးဗျာလုံးဝဖြေရှင်းလို့မရဘူးလို့ပြောနေကြတယ်ဒါမဲ့တကယ်အရှိတရားပဂတိတရားမှာရောဒီတိုင်းရင်းသားအဖွဲ့အစည်းတွေလက်နက်တွေမကင်ဘူးဆိုရင်တော့ဘယ်လိုဖြစ်မလဲဥပမာဝါဆိုတော့လက်နက်အင်္ဂါတောင့်တင်းလဲလူအင်္ဂါလဲတောင့်တင်းတော့ဒီဘာမှတက်မတော်လဲမထီရဲလား NLD စုရကလည်းမထီရဲမကင်ရဲသူတို့ရဲ့ဩဇာအာဏာဘာမှအကျိုးတက်ရောက်မှလည်းမရှိဘူးသူတို့ဒေတာမှာသူတို့နိုင်ငံရှင်လဲသူတို့ဒေတာမှာရှင်လဲအရင်ပြီးတော့ဖွံ့ဖြိုးတိုးတက်တွေ့ရတယ်သူတို့ဟာသူတို့ကိုပိုင်အောင်ချုပ်ခွင့်ရှိရစီမံခန့်ခွဲရှိလာတဲ့ချိန်ကြတော့အများကြီးတိုးတက်တာကိုကျွန်တော်နည်းနည်းဒီတက်ပုံတွေမှာဗီဒီယိုတွေမှာကျွန်တော်ကြည့်ဖြစ်ပါတယ်မူချုံနေဖြစ်ဘလို့တုံ့တက်ခြင်းလဲဒီပမာရီအောက်ချုပ်တဲ့နေရာတိုင်းသားဒေသဆိုရင်ဘာဖြစ်လို့ဆင်းရဲနေလာလဲနောက်ပြီးတော့တိုင်းသားနေမယ်မှာသူတို့ကိုပိုင်အောင်ချုပ်ခွင့်ရတဲ့ဒေသတွေကပို့ပြီးတော့တိုးတက်တာလဲဆိုတာမူချုံရဲ့အမြင်လေးကိုကျွန်တော်သိချင်ပါတယ်မြန်မာနိုင်ငံမှာတိုင်းရင်းသားဒေသတွေကဗမာတွေနေတဲ့နေရာထက်အများကြီးခင်းနောက်ကြတယ်။အဲ့ဒီအချိန်မှာဒီတိုင်းရင်းသားတွေကဘာလို့နောက်ကျသလဲဆိုတော့အပြစ်တင်တာပေါ့နော်ပြောတဲ့အချိန်မှာသူတို့ကပြောတယ်။အဲတိုင်းရင်းသားတွေကလက်နက်ကင်ပြီးတော်လန်နေတဲ့ပြည်တွင်းစစ်ဖြစ်နေတဲ့အတွက်ကြောင့်မလို့ဒီဒေသတွေကဘာမှဖွံ့ဖြိုးရေးမလုပ်နိုင်လို့ခင်းနောက်ကြကြပါတယ်ဆိုမှသူတို့ကအကြောင်းပြချက်ပေးတယ်။ဒါပေမဲ့အဲ့ဒီအကြောင်းပြချက်ကချင်းနဲ့ရခိုင်တက်ဆိုရင်တော့ယုံတန်းစကားပဲ။ချင်းပြည်ရခိုင်ပြည်နှစ်ပေါင်း40လောက်တနက်တန်ဆိုတော့တစ်ချက်မှမထွက်ဘူးကျွန်တော်တို့မှာတော်လန်ရေးနာမည်ခံထားတဲ့အဖွဲ့အစည်းတွေတချို့တော့ရှိနေကြတာပေါ့ဒါပေမဲ့အဲ့ဒီအဖွဲ့အစည်းတွေရဲ့အနေထားလဲဒီခြုံကိုတိုက်ဖို့တောင်အဆင်မပြေလောက်တဲ့အင်အားပဲဆိုတော့ဘာတိုက်ပွဲမှမရှိဘူးနှစ်ပေါင်း40 50ပေါ့ဒီလိုနေလိုက်တယ်ဒါပေမဲ့ကျွန်တော်တို့ဟာအဆင်ရဲဆုံးဖြစ်သွားတယ်လမ်းကလေးတစ်လမ်းတောင်မရှိဘူးချင်းအမျိုးသားတွေဆိုရင်တော့လင်းကွင်းလက်တခွင်းတော်မရှိလို့အခုမှပဲကိုထူကိုထားလုံနေရတဲ့အနေအထားဖြစ်တယ်။ကျမ်းမာရေးအစလအရာရာဂန္ဓပေါင်းစုံမှာကျွန်တော်တို့နောက်ကျကြံခဲ့တော့ပြည်တွင်းစစ်ကြောင့်မင်းတို့ပုံကန်နေလို့ခင်းနောက်ကျကြံခဲ့ပါတယ်ဆိုတဲ့စကားဟာကျွန်တော်တို့အတွက်ဟိုအရင်ရင်နာစရာအကောင်းဆုံးအကြီးတယ်။အခုလည်းပဲကျွန်တော်တို့ကလက်နက်ကင်တော်လန်ရေးလို့ပြောတော့မင်းတို့တော်လန်နေလို့ခင်းနောက်ကျတယ်ဆိုတဲ့စကားကိုအချက်မရှိပြန်ပြောသေးတယ်ဗျာ။ကျွန်တော်ဒီစကားကိုကြားတိုင်းကြားတိုင်းမှာဘလို့တော့ပြောစရာစကားတော့မကြံတော့ဘူးလို့ဖြစ်သွားတယ်ဆိုတော့လက်နဲ့မရှိရင်ပူပြီးမှဆင်းရဲတယ်ဆိုတာကိုကျွန်တော်တို့ရဲ့ဘဝအတွေ့အကြုံနဲ့အတိဆုံးပဲချင်းလူမျိုးဆိုရင်ပူတိတဲ့နဲ့အဲနောက်တစ်ခုဒီပြောရမယ်ဆိုရင်ပင်လုံစာချုပ်ကိစ္စကိုကျွန်တော်တခွန်ကိုကားပြီးပြောချင်တယ်ပင်လုံစာချုပ်ကိုချုပ်ပြီးမှဘာကြောင့်ဂတိမတည်သလဲပင်လုံစာချုပ်ချုပ်တဲ့အချိန်မှာသူလည်းအင်္ဂလိပ်ကျုံကိုလည်းအင်္ဂလိပ်ကျုံဖြစ်နေတယ်ဒန်းတူအချိန်နေအဲ့ဒီအချိန်နေမှာတော့ဒန်းတူရေတူဆိုတဲ့စကားတွေကိုမုံမုံအောင်ပြောပြီးမှသဘောတူခဲ့ကြတယ်။နာမည်လွတ်လပ်ရေးရပြီတဲ့အချိန်မှာသူကလက်နက်ကင်အင်အားတွေတောင့်တင်တော်တဲ့အချိန်မှာကဲမပြီးတော့ဘူးမပြီးတော့ခင်ဗျဘာတက်နိုင်လဲ။ပင်လုံဂတိကဝတ်ကိုသူမတည်ဘူးဆိုတော့ဒီဂတိကိုတည်အောင်လုပ်ဖို့အတွက်ခင်ဗျတို့လက်ထဲမှာဘာမှမရှိဘူး။ဒီတိုင်းကြည့်နေရုံပဲနှစ်ပေါင်း80လောက်ပင်လုံနဲ့မြည်တယ်အခုတော့မှပင်လုံမြည်တော့မယ်ဒါပေမဲ့ဒီလူမျိုးအနေထားကိုမမျော်လင့်တဲ့တော့ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့1949မှာကိုယ့်အခြေအနေသူ့အခြေအနေကတိတ်မထူးခြားဘူးသူ့လက်ကြုံကိုလက်ကြုံသူ့လက်တက်တွေပါတယ်မရှိသေးဘူးဆိုတဲ့အနေထားမှာတော့ဒန်းတူအခုအနေထားမှာသူကကိုယ့်ထက်အစအစအရာရာတာတော့ပြီးဆိုတော့ကြာတနာမှာနောချမ်းတာရမယ့်အခြေအနေမှာခဏတန်းတူအခွင့်အရေးဆိုတာပတ်ဆက်ကပဲပြောလို့ရမယ်လက်မှမရတော့ဘူးဒါကြောင့်ဟိုလက်နက်ကင်အင်အားမရှိရင်ဘာဖြစ်တယ်ဆိုတာကိုပင်လုံလဲပျောက်သွားပြီပြီးရင်ကျွန်တော်တို့နှစ်80အစင်းနှစ်ဖွဲ့ကလက်နက်အင်အားရှိတယ်ကျန်တဲ့ရှစ်ဖွဲ့ကလက်နက်အင်အားမရှိဘူးဆိုတော့ငင်းချင်ရဲ့အတွက်ဒီတနိုင်ငံလုံးဆိုင်ရာစာချုပ်တစ်မျိုးတည်းမှာလက်မှတ်ထိုးတဲ့10ဖွဲ့မှာတော့မှလက်နက်အင်အားရှိတဲ့အဖွဲ့ကိုဆက်ဆံတာနဲ့လက်နက်အင်အားမရှိတဲ့အဖွဲ့ကိုဆက်ဆံတာလည်းမတူဘူးမူတူစေဖို့အခန်းထဲကိုဝင်လာရင်မင်းအောင်လိုင်ကပြေးပြီးမှဖက်တယ်ချင်းကောင်းဆောင်ကိုပြေးပြီးမှမဖက်ဘူးအခုလိုလေချင်းကအင်အားမရှိဘူးတွေးချင်ပါတယ်ဆိုရင်တလားနေလည်းမတွေးရဘူးအစီဝေးကသူကဂယုမဆိုင်ဘူးခင်ဗျားတို့အင်အားမရှိဘူးလေလူရမဝင်ဘူးအဲစောစောကကျွန်တော်ပြောခဲ့သလိုမျိုး
NCA ထိုးတဲ့ထဲမှာတော့မှဒါမျိုးခွဲခြားဆက်ဆံခံရတယ်เนาะအင်အားကြီးရင်တော့ NCA လည်းထိုးစရာမလိုဘူးစောစောပြောသလိုနေမကောင်းဖြစ်တာနဲ့ဆံပြုတ်ပြုတ်ပြီးမှကိုယ်တိုင်လာတိုက်လိုက်မယ်ဒါကြောင့်အင်အားဆိုတာဘာလဲအင်အားဆိုတာအဖြေပဲအင်အားမရှိရင်ခင်ဗျားတို့ဒီလူမျိုးရဲ့အနာဂတ်လည်းပျောက်သွားမယ်အဲဒါဟာအင်အားဆိုတဲ့ဟာဘယ်လောက်အရေးကြီးတယ်ဆိုတာကိုကျွန်တော်ဒီလိုပဲလူတိုင်းနားလည်အောင်ဒီလိုပဲပြောချင်ပါတယ်အောင်